တရားနာယူကြသောဓမ္မရှင်မျိုးပေါင်းတို့ခင်ဗျာတရားနာယူကြသောဓမ္မရှင်မျိုးပေါင်းတို့ခင်ဗျာမော်ဘီမြို့နယ်ကျေးဇူးရှင်သဲအင်ကိုကြောင့်ဆရာတော်အရှင်သူမြတ်ဘုရားကြီးသည်ရန်ကုန်မြို့မြောက်ဥက္ကလာပညရက်ွက်၌မိမိခန္ဓာကိုယ်တို့အဘိဓမ္မာတရားတော်များများကိုသာသနာတော်သက်ကြီး2510ခုနှစ်ကောဇာသက်ကြီး1328ခုနှစ်ပြာသူလဇံ10ရက်နေ့ပေါကြနေ့၌ဝိနည်းအားအပေါင်းတို့ကအဘယ်တကားပိတ်နိဗ္ဗာန်ကပို့စေခြင်းကဟောကြားပါသောကြောင့်ကြားနာသောသူတော်စင်အပေါင်းတို့သည်၎င်းတရားများကိုနာကြားအားထုတ်ပြီးတဲ့ကာလအမနာမကြောက်เสียကောင်းသည့်ငရဲတိရစ္ဆာန်ပိဋကအတုတကယ်၄ပုံသောမိစ္ဆက်ကွဲ့မှလွတ်ကင်းပြီးမဲ့ညာဘုံညာနိဗ္ဗာန်ညာဓာတရားပရမတ္တရားသစ္စာတရားများရကြပြီးယခုဘဝနဲ့အပေခွင်လွတ်ကင်းပြီးနိဗ္ဗာန်တောင်ကားနှစ်ဘက်သို့လှမ်းတက်တော်မူနိုင်ကြပါစေခင်ဗျာတရားပွဲတရားပွဲတိုင်းတကားကြီးဥချက်တို့အခုပင်းဆောင်တာပေါ့ဗျာပင်းဆောင်တော့ဥစဉ်လဲဥက္ကလာပတခါမှလည်းမရောက်ဘူးပါဘူးမရောက်ဘူးလို့ယောဂီဟောင်းကနေပြီးတော့အဲစမ်းကြောင်းကယောဂီကနေပြီးအကြောင်းပြုပြီးတော့မြောက်ဥက္ကလာပဆိုတဲ့ဥစ္စာရောက်လာရဥစဉ်အတိတ်ကလည်းဒီမှာမရောက်ခဲ့ပါဘူးအခုလည်းမရောက်ပါဘူးအခုတော့ပြစ္ဆုတ်ပံရောက်လာတယ်ဒါကလည်းပဲအကြောင်းကြောင့်အကျိုးဖြစ်လာတာပေါ့လေကြီးမနိုင်ယောဂီတခါကအကြောင်းတရားကြောင့်မလို့ဟောဒီဥက္ကလာပဥချစ်ဆိုတာကအကျိုးတရားဥချစ်အကျိုးတရားကအကြောင်းပြန်လိုက်တော့ဥပဇင်းကတရားဟောရတာအကျိုးတရားဖြစ်တယ်ဥပဇင်းကအကျိုးတရားကအကြောင်းပြန်လိုက်တော့ဥက္ကလာပတခါကမှဒီတရားနာကြတော့ဟောအကျိုးတရားခံစားနိုင်မယ်ဘုနာတရားယောဂီကလည်းတောင်းလိုက်တယ်မလာပါဗျာတဲ့တရားဓမ္မအများပြောအောင်ပါဗောလေဥပဇင်းကစာတတ်လို့လဲဟောနေတယ်တရားမျိုးမဟုတ်ဘူးနော်ဓမ္မဂတိကပုဂ္ဂိုလ်လည်းမဟုတ်ဘူးအဲဓမ္မဂတိကပုဂ္ဂိုလ်လည်းမဟုတ်ဘူးဒီထဲမှာရှိကြလိမ့်မယ်ပရိယပရိပပရိဝေဒသာသနာ300ရှိပါတယ်သာသနာ300ရှိတဲ့အ ਨੇ ကပရိယကျွန့်ကြည်တဲ့ပညာရှင်ပုဂ္ဂိုလ်ကြီးတွေများလည်းပါပါလိမ့်မယ်ဥပဇင်းကပရိယကိုမကျွန့်ကြည်လို့ပရိယဆိုတာကတော့တရားဓမ္မအများဥပဇင်းကဒီကဘုဟုပိတ်ရောအနော်လင်းတဲ့သားတွေကကြောင်ထားတယ်ဘုန်းကြီးကြောင်ထားတယ်ကာကြီးကာသကဲ့နဲ့ပဲထွက်ကြည့်ပြေးနေတာနဲ့ဆလေးနဲ့သားအထိရောက်ကာကြီးကာသကဲ့ကဘုမတက်ဘူးအဲအဲ့တော့ဆလေးနဲ့သားအထိနေလိုက်တယ်ဆလေးနဲ့သားလည်းမိဘများကနေပြီးတော့ကြောင်ထားကြောင်နဲ့စာနဲ့ကပါရမီမပါလို့လားတော့မပြောတတ်ပါဘူးကြောင်ထားလိုက်တယ်ဆလေးနဲ့သားကြတော့တခါတည်းကိုမိဘတွေကစာမတတ်ဘူးဆိုပြီးတော့တခါမိဘများနှုတ်လိုက်နှုတ်လိုက်တဲ့ဆလေးနဲ့သားကနေပြီးတော့တခါတည်းဟောပါဖြစ်လဲဆိုတော့လော့ကီဟောဆလေးနဲ့လက်ထွက်လက်ထွက်လက်မတတ်တဲ့တက္ကမအယူတာဥပဇင်းကတက္ကမများတောထွက်ကြည့်ပါဗျာတောထွက်တော့တောထွက်ပဲဘယ်တော့ကထွက်လဲဆိုတော့နောက်မှသိလိမ့်မယ်တောတော့တောထွက်လာတာတောထွက်တော့ဘယ်တော့ကထွက်တယ်ဆိုတော့နောက်ကျမှစိတ်ကြည့်ပြောမယ်အဲဥပဇင်းကဒါကဓမ္မဂတိကပုဂ္ဂိုလ်လည်းမဟုတ်ပါဘူးလို့အမျိုးမျိုးအယောအယောလိုက်ပြီးတော့ဟောနေတဲ့ဓမ္မဂတိကလည်းမဟုတ်ပါဘူးလို့သူများဒကာဒကမတွေကနေပြီးတော့ပင်ဆောင်လို့ဥပဇင်းကအတိတ်ကလာတော့ကိုဖို့ကိုလှုပ်လာတဲ့တရားဘာကြောင့်လဲတဲ့20နှစ်တလထိုင်ရမထားနဲ့အယုကြည်ကြည်အေးခန်းခန်းလူသေးရင်သေးမသေးတရားရဆိုပြီးတော့ကိုဟာကိုကျင့်လာတဲ့တရားအဲသူများဖို့မပါခဲ့ပါဘူးအခုနောက်ပိတ်ဆုံးသာသနာကြီးမှာပွင့်လာတဲ့အချိန်ခါကျတော့အဲဟိုကလာပင်ဒီကလာပင်နဲ့ဥပဇင်းဟာစာလည်းမတတ်တော့အခုတည်းထိမှဒီမှာရာသာနုဘဝတော့မဖတ်တတ်လို့ဒီတိုင်းနေရဥပဇင်းကူမှာတန်ဃာတော်အပ30ကျော်လောက်ရှိတယ်ထေကြီးဝါကြီးတွေအဲဝါကြီးတွေ50 40 50 40 48ဝါအဲဝါ30 35ဝါ38ဝါအဲအညုံညုံအယွာယွာကနေပြီးတော့လာပြီးတော့ကျင့်ညာအထုတ်ပြီးတော့ထေကြီးဝါကြီးတွေရှိပါတယ်အခုခါပြင်ပရိယပရိပပရိဝေဒသာသနာ300ရှိတဲ့အ ਨੇ ကဥပဇင်းဟာပရိယမှာတော့ဘူးကိုပိတ်ပါတယ်လို့ဝန်ခံပါတယ်ဗျာဘာကြောင့်လဲတဲ့ပညာတက်ကလေးများမှားသွားလို့ရှိရင်ဘွေမယူပါနဲ့လို့ဥပဇင်းတောင်းပါပါတယ်အခုအချိန်ခါမှာဥပဇင်းကပရိယနည်းမြေမှားဆိုလို့ရှိရင်ပရိယသာသနာမှာအဲပညာတက်ဖရာအသည့်တွေမသိခဲ့လို့ဖရာဆိုဖရာပညာတက်တဲ့အသည့်တွေမသိခဲ့လို့အဲဒါကြောင့်မလို့အခုဒီထဲမှာတရားဓမ္မဒီသံဃာတော်အရှင်များများအလုံးများပရိယကျွန့်ကြည်တဲ့ပညာရှင်ပုဂ္ဂိုလ်ကြီးတွေပရိယဥပဇင်းဟာဖြင့်ပရိယမတက်ခဲ့လို့အေးဥပဇင်းကြီးဒီလိုဒီလိုပရိယနယ်ကဒီလိုခေါ်တယ်ပရိယနယ်ကဒီလိုပြောတယ်ဒီလိုခေါ်ရမယ်ဆိုရင်ဒီလိုဆုံးမဩဝါဒပေးပါလို့ဥပဇင်းနာခံပါမယ်လို့ဥပဇင်းကအခုမှ
Pariya Sarigo, Pariya Payadigo, Zenia Badide. Dajamuru Pariya Negamma Solochin and Madiba Hulu. Pupe Bade, Ubeze. O Janga Sabi, Dijanga Sabi, whom you are Sabi, Dinu are Sabi, Sabi like their name, Sai Paula Luchin, Yad Champe Bala, Mapada Do. Mapada Luchin, Ubezene, Nede, Ubezene Lady Go. Kurojimya, Debido, Madalu, Yad, Asimjadu, da Papia Zama, Paya, Debido, Upa. Yabzama, Dilu Pelu Papa, the Levia, Asimpia, Dilu Papia, Dilu Cordevia, Esuro. Uzeniga Nipido, Sago Papialu, Uzen Tiavade, Uzen Saluro, Pama Mati Babulo. Uzen had the marketing of Poco, Sialem Hobabulo. Edo, Badia, Badiba, Badiwida, Thalana, Zoya Shibare. Badia Thalama, Uzen Pupe Babi. Badia Thalama, the Pama Gumati Babulo. Badipa, a chine. Badiwida, ne. Tidana Nayakado, Kanako, Kohaku, Shalu, Sikilidiado, Achata Gumbi. But he pa, Jenne, but he weed up. Nanegado, go say Alvi. Eddie, at the other valet, Uzin Winkane, Bajon letter, go look, Gozida. Malone, the mamo. Eda, I don't know. Winkamare, Lutagaramania, but he alumia, call the Mota Lidia, Marwalu, she looks, she is here. Paya Azidi, Uzem Azilo. Paya Azia Levine Mua, Amadan Kemari, the Garagamam, yeah? Pajan later, Paya Azizu, that was Amadan Ken Nevar, eh? Zabawa, the Ari. Edito, Uzeha, Paya Azigudo, Maziba, Ulu. Edo, Paya call was the Motad, Pinya Nebagar, Uzem Maziba, Ulu, Dajamu. But he had never Maziba, Ulu. But he pa a chin, eh? But he weed at, eh? Sadra Neagar, a conviva, eh? Dajamulo, a Jodia, a Jodia, Dajamulo, Sagita. เออเหมี่ยวอุกกะลาป่ะอาจารย์เจ้าอาจารย์ผิดแต่อุปเสนหาเพียงอะคู่หาเพียงลาพี่တော့ฮ้อยาได้ဥစ္စာလဲအကြောင်းကြောင့်အကျိုးပါပဲလीအတိတ်ကလဲဟောကုလို့အခုဟောရတယ်အခုဥပเสนအတိတ်ကလာတော့ငါတရားဓမ္မများဥပเสนတရားကိုနားကြားရလို့အခုလဲနားကြားရအောင်မှာအတိတ်ကမှာနားမကြားရရင်အခုမှဘယ်တော့မှမနားကြားရဘူးအဲ့ဒါကြောင့်မလို့အကြောင်းကြောင့်အကျိုးဖြစ်နေတာပါပဲလို့ခုနကတော့ငါတရားတောင်းတဲ့ယောဂီကနေပြီးတော့ဥပเสนကိုတောင
lay be up. Loop you like, nap you like. Yamari if you like. Quit if you like. Wet if you like. Jet if you like. Say if you like. Eh. The late Sunday, gong in Pianzuan, it ain't net if you like. Yet it ain't not if you like. Pill like you like, pill like you like, and a doka. Muzon doka di Kanzani about a payar. Eh. Payar be dodo, di doka di lonye out. The yadama, ye eat a night with the dice or move up a yard. You don't. Uzina Satalu, the homony, Buya, this of one holiday, maybe. This of one other dimmer, homie and not dimmer, the Yano Hola Gomamo. Aido, this of one holiday, Aido, the Garagamania, sick the holiday, maybe, Aido. Then Yalu Mahodalu, Tabawaga, the holiday, Aido, the Garagamania, Okala Paga, the Garamati, Tabawa, Najavi, no. Sicky go home, Uzina, Payagale, I see, the low Amya soon, I leave a hot. Eddie, the Garagaman, yeah. I leave it oozing a home. Eddie, but he yellow, Pali di lo, Majotalu, Babia. Eddie, oozing up. The Garagaman, yeah, Saturday, Pokuris, Pali me. Samadate, Pokuril, Pali me. Bada lo, Piolo, shame, but he pa, a genega. Bada lo, Piolin, Bada lo, Fijalim. Eddie, safety, good, Bada lo, Pioba, man. A genega, Nibido. Eddie, a who lie out at the Garagamari. Safety, good, Piolino. Payagaro, I think. I think the loan and yet some day are. I think the loan and yet some day are. Eddie Lupia, ho. Hold up. I go lie out at the Garamari, I get. Go say, ya. Go say, Lee, go say, yeah. I think some day are yali, but to Okala, Miao Banga, Okala, Miao Banga, the Garamari, a coot, the Yabo, Lapita, the Yana, Jada, Ubuzano, a load of Mavia, a Piola Mamo. A load of my jada, the Yatima jada. A Yolama would long one, Jay. Why don't let a Yolama, a Yolama, a Solamagado, Dima, a Yunne, a Yopesan, a Yolamagado, a Yobesi, a Lodamama, Gona Yam, Dia Logi Logo, the Natana Sheet and Nega. A Yolamagado, Dima, Bea, Belu, Yola Lucien, Bayada, Bequa, Naya Yam, Choya Yam, a Lodamagado, Goha, who take me to the car, a young way, low like this, or Bassania. A Yolama, a Lodama. Aido, a Pioloma solution, Uzinga Majabu, Uzinga, the Yatai Majay. A Lodomago, Uzin Levadime,
นั่นเสร็จแล้วอายุจีจีอายุข้างกันลู่ตีนตีมาตีเดียร์ยาดีลู่เจนอะไรดีลู่เจนอะไรรอดการกรรมมาเนี่ยโอ้กะลาเนี่ยไปงาการกรรมมาดีเลยอุ้มเส้นฟีเดลูการกรรมมาเนี่ยฟีบาดีอเปรีบาลบบาดีลูอุ้มเส้นอะแต่อธิบายบาดีเดียร์ถ่ายมาใจเดียร์มันถ่ายแม่เนี่ยเราอุ้มเส้นอะเบียวฮอตมาหมกูเอ็ดีรอการกรรมมาเนี่ยแต่ยาสูดเอาสังหะแต่ถ่ายแม่เนี่ยเราเบลล์เดียร์บาจังเลยเดียร์เสียยาเยี่ยจีเดียร์เสียยาหมาเนี่ยตันตระกาบยานเน
lingon shou na tat mao yo saya gung ma do tat lo mao ba jang le de saya ma ri ne tui lai ma so lo da jang ma lo ai do upama le pyo wa ma bo daga daga ma mya be ga mo yin be be mo yin jet ga mo yin jet be mo yin saik ga mo yin saik be mo yin noa ga mo yin noa be mo yin lu ga mo yin lu mo yin ai di do daga daga ma mya da upama pyo da tabawa tia ri ai di do o sen ga a lou tama mo lo daga daga ma mya a lou lou ma jai อลุ่มะลุ่มกะรอติงเวอเปียวตะมาผิดไปอเปเล่ลงมาหมอบอะหรี่รอดะการะกะมาเนี่ยอะคู่โอ้มะเซนอลุ่มตะมาสรอพะยากะอติตะลุ่มอะเนี่ยซ้องลุดิโลฮ้อทาอะติชิยะเมอะติชิยะมะอะคู่ดะการะกะมาดิลาไปเตียนาเดดะการะกะมาดิอะคู่โกสิกโกสิยติยะมาบ่ฮ้อเบลุสิมะเล่เดพะยากะรออะติอนาคะปิสุบังกาลาตองมาสิญะเอ้ยเยงเวอะ ไอ้อย่างเวไอ้อย่าดาลิฮอนะพูบ่อเล็กคลิติงปิสิ้นซะจ้ะเบลุสิ้นญิ่มะเล่เดงาติอะเต็กกะเบยอะลาโดดิโลสิ้นญิ่ละอนาคตเฟยงาเบยตั้วมะโดดิโลสิ้นญิ่ละปิสุบังงาบาติโดดิโลสิ้นญิ่ละอะเต็กเกอนาคตเกปิสุบังเยกาลาต้องมาดิโลสิ้นญิ่ละดิโลสิ้นติยออะเต็กกะเบยอะลาโดงโซดะฮอสิ้นญิ่ยินติมะอนาคตกูงาเบยตั้วมะเล่โซดะติ ပြစ်စုံပံကအမှန်မြင်အမှန်သိပလားဒီလိုသိလိုက်ရင်သိအဲ့လိုသိလိုက်လို့အတိတ်ကဘယ်ကလာလို့ဘယ်လာမှမသိဘူးအနာကလည်းငါသိရင်ဘယ်သွားမလဲနတ်ပြည်ကိုသွားနိုင်တဲ့အတိဝိဇ္ဇာညာဇံလည်းမရဘူးဇမနစေသွားနိုင်တဲ့အတိဝိဇ္ဇာညာဇံလည်းမရဘူးလူပြည်ကိုပြန်နိုင်တဲ့အတိဝိဇ္ဇာညာဇံလည်းမရဘူးဒီလိုမရဘူးဆိုလို့ချင်းအနာကလည်းဘယ်သွားလို့ဘယ်လာရမှမသိဘူးအတိတ်ကလည်းဘယ်ကလာလို့ဘယ်လာမှ
ကိုယ်စိတ်ကိုယ်စိတ်လိုက်ရင်အတိဆုံးတရားရကြဒါကြောင့်မလို့ကိုယ်စိတ်ကလေးကိုယ်စိတ်ကြဦးစင်းနဲ့ကိုယ်စိတ်ကလေးကိုယ်စိတ်လာခဲ့ဒါကြောင့်မလို့ကိုယ်စိတ်ကလေးကိုယ်စိတ်ကြဦးစင်းနဲ့ကိုယ်စိတ်ကလေးကိုယ်စိတ်လာခဲ့ဒါကြောင့်မလို့ကိုယ်စိတ်ကိုယ်စိတ်ရင်အတိဆုံးသူများစိတ်ကိုမစိတ်ရဘူးကိုယ်စိတ်ကိုယ်စိတ်သူများအပြစ်ကိုမရှုနဲ့ကိုယ့်အပြစ်ကိုရှုကိုယ့်အပ
la da ri le a khong ti ke ba chang le ariya ko ariya so da ba le tissa li ba ya le pokko a la pyo la a ri do daga ra ma nya le ba a khu nya okkala bet ka daga ra ma ri ko sait khle ko sait ja ba lo a khu la yauk de daga ra ma ri ko pyu de kan no ko ya ja me lo ko saung lo the ain ko ni ja ya me lo a khu a တရားသူကြီးဟာဦးနာညော့ဗျာတရားပွဲပြင်ဘယ်ပြမလို့ပြီးတော့ဘယ်ပြမှာပြအဲအခုတကားဓမ္မတွေလဲတကားကြီးရေတရားပွဲပြီးလို့ရှင်ကိုယ်အိမ်လေးကိုပြန်ရမယ်မဟုတ်လားမှန်ပါတယ်ဗျာကိုယ်အိမ်ကိုပြန်ရမယ်နော်မှန်ပါတယ်ဗျာကိုယ်အိမ်ကိုပြန်တော့ကိုယ်ဆောက်လုပ်ထားတဲ့အိမ်ကိုနေရမယ်မဟုတ်လားတကားကြီးမှန်ပါတယ်ဗျာအဲ့ဒီတော့ကိုယ်ဆောက်လုပ်ထားတဲ့အိမ်ကိုနေကြရမယ် ကိုပြုတ်တဲ့ကံကိုရမယ်ကိုပြုတ်တဲ့ကံကိုရမယ်ကိုဆောက်လုပ်ထားတဲ့အင်ကိုနေကြရမယ်ကိုပြုတ်တဲ့ကံကိုရမယ်ကိုပြုတ်တဲ့ကံကိုရမှာတကားကြီးနော်အဲ့ဒီတော့ငါတို့ဟာပြင်20လေးနိုင်ရှိတဲ့အနက်ကဘာကံနေပြုတ်လုပ်ကြတော့ဘုရားကတော့ကံနှစ်ကံဟောထားပြီတကားကြီးမှန်ပါတယ်အာကုသိုလ်ကံရယ်ကုသိုလ်ကံရယ်အာကုသိုလ်စိတ်ကဲကုသိုလ်စိတ်ကဲစိတ်ဟောတော့မယ်အဲ့ဒီတော့ အာကုသိုလ်ကံကုသိုလ်ကံအာကုသိုလ်စိတ်ကုသိုလ်စိတ်တဲ့ဝိဇ္ဇာရဲ့ဖရာဒီလိုဟောအဲ့ဒီတော့ငါတို့24နာရီရှိတဲ့အနေကဘယ်ကံဤများပြူကြတယ်လုံးအဝိဇ္ဇာကံဤအဝိဇ္ဇာတဲ့အသိတွေများပြူထားကြသလားကိုပြူတဲ့ကံတော့ကိုရကြလိမ့်အဲ့ဒီတော့ငါတို့24နာရီရှိတဲ့အနေကဘယ်ကံဤပြူထားကြတော့ဆိုကိုစိတ်လေးကိုစစ်ကြအဲ့ဒီတော့
พยาก็จะฮอดได้อกุสุกังกุสุกังเนี่ยอะคูตะกาตะกะมาเนี่ยมนุษย์ตะดงละบะอยากเกซอเตียหลูเยลุผิดล่ะหลูเยลุผิดตาบากันจ่องผิดตะเลยซอดาอติกะทานกุสุกังเสรณาทีลากุสุกังเสรณาภาวนากุสุกังเสรณาเอริเสรณาริจ่องอะคูหลูเยลุผิดล่ะทานกุสุกังเสรณาทีลากุสุกังเสรณาจ่องหลูผิดล่ะจ้ะအသက်ကြီးနေရှိပေတာကဘယ်စေရနာကံကြောင့်လဲသီလကုသိုလ်ကံစေရနာအခုလူချင်းတူပေတဲ့9000ရှိတယ်3000ရှိတယ်1000ရှိတယ်2000ရှိတာအတေကဒါနကုသိုလ်ကံစေရနာကြောင့်အဲအသက်ကြီးရှိတာကသူအတေကလာတုန်းကသီလကုသိုလ်ကံစေရနာကြောင့်အဲ့ဒီတော့အကုသိုလ်ကံကုသိုလ်ကံယအကုသိုလ်ကံကုသိုလ်ကံကုသိုလ်ကံအရှိန်အခုတော့လာရောက်တဲ့တရားတော်မတွေဒါနကုသကအရှိန်သီလကုသကအရှိန်ဂုံမီဆိုလို့ရှိရင်ပြန်နတ်ပြည်ကိုသွားနိုင်တဲ့အသိဝိဇ္ဇာဉာဏ်ရကြပါလားဗြဟ္မာ20ခုသွားနိုင်တဲ့အသိဝိဇ္ဇာဉာဏ်ရကြပါလားနိဗ္ဗာန်ကိုသွားနိုင်တဲ့အသိဝိဇ္ဇာဉာဏ်ရကြပါလားဒီလိုမှမရလို့ရှင်ဘယ်သွားကြကုသကအရှိန်ဂုံလို့ရှိလို့ရှိရင်ဖြင့်ကိုအိမ်လေးကိုပြန်ရအောင်မယ်မဟုတ်လားကိုအိမ်လေးကိုပြန်ရမှာကတော့စိတ်သာချပါဗျာနောက်ကြတော့မှကိုအိမ်ကိုပြန်ရမယ်စိတ်တွေကိုခွဲပြအောင်မယ်ကိုအိမ်ကိုမပြန်တဲ့စိတ်ကိုအိမ်ကိုပြန်တဲ့စိတ်အကုသိုလ်စိတ်ကုသိုလ်စိတ်အဲ့ဒီစိတ်တွေကိုခွဲပြအောင်အဲ့ဒီတော့စာလို့တော့တင်းညုံသမားတွေတော့လောရမှုစိတ်ဒေါသမှုစိတ်တော့မလုပ်တတ်ပါဘူးဗျာအဲ့ဒီတော့ဘာသာလို့စိတ်တွေကိုခွဲပြအောင်ဥပဇင်းတို့ကခန္ဓာမှာရှာထားတဲ့အသိဝိဇ္ဇာညာစိတ်ကလေးတွေကိုပြောကြင်လို့ဒါကြောင့်မလို့စိတ်ကလေးတွေပြောလို့ရှိရင်စာမတတ်တဲ့ပုံကိုယ်တွေဘာသာလို့ပြောရင်ဘာသာလို့သိလိမ့်မယ်အဲ့ဒီတော့နောက်ကြတော့မှစိတ်တွေခွဲမယ်အဲ့ဒီတော့တရားဓမ္မများကိုယ်စိတ်ကိုယ်စိတ်ရင်သိကြအဲ့ဒီတော့အခုမနှုတ်သတ္တဒုံလဘရာခဲသောတရားလူရဲလို့ဖြစ်တယ်ကုသိုလ်ကအရှိန်ဒါနကုသိုလ်ကအရှိန်သီလကုသိုလ်ကအရှိန်ကံပေါ်လာဟောလူဖြစ်လူဖြစ်တော်တဲ့ကံကုန်တော့မယ်အခုတရားဓမ္မများစနနာကြီးထိုးတဲ့ပုံကိုပါမယ်လာရောက်တဲ့တကားတွေတကမတွေစနနာကြီးထိုးတဲ့ပုံကိုပါမယ်တစ်ချဲထိုးတဲ့ပုံကိုပါမယ်နှစ်ချဲထိုးတဲ့ပုံကိုပါမယ်သုံးနာကြီးထိုးတဲ့ပုံကိုပါမယ်လေးနာကြီးထိုးတဲ့ပုံကိုပါမယ်ငါးနာကြီးထိုးတဲ့ပုံကိုပါမယ်၆နာကြီးထိုးနေဝင်မယ်အခုကုသကအရှိမကုံသေးဘူးကုသကအရှိမကုံငဲသေးလို့ဉာဏ်အာထုတ်ရင်အာထုတ်ယုံနာကိုမြင်းမြင်းယုံနာကိုသိရင်သိပညာပရမတ်ကိုကြွယ်ရင်ကြွယ်နာဤအာယုံရောက်ဥပါဒံခန္ဓာငါးပါးကိုမြင်ရင်မြင်မမြင်တဲ့ပုဂ္ဂိုလ်မှန်တယ်မြကတော့တရားဓမ္မများစိတ်သာချတော့ပါလေဘာကြောင့်လဲတဲ့သေဂာနီးဆဲဆဲမှာတချို့ကတဲ့ဘာတွေအာကိုကြလဲဓမ္မတာတွေအာကိုတဲ့ဓမ္မတာတဲ့သာသနာတဲ့ဓမ္မတာဆိုတဲ့ဥစ္စာကသမုဒ္ဓိသစ္စာသာသနာဆိုတာကပရမတ်သစ္စာဓမ္မတာဆိုတဲ့ပုံကိုယ်ကဘာလဲတဲ့တချို့ဥပဇင်းတို့လည်းအတိတ်ကမသိခဲ့ပါဘူးဗျာအတိတ်ကမသိခဲ့တော့ဥပဇင်းအာကိုလာခဲ့ဘယ်ဟာဒီအာကိုလဲတဲ့ဥပဇင်းကအတိတ်ကလာတုန်းကဥပုပ်တော်မဆောက်ဘူးဥပုပ်ဆောက်မှာတိတ်ပြီးတော့စိုးတယ်ဗျာထမင်းစာမှာကြောင်းလုံးအဲ့တော့ဥပုပ်ဆိုတာသီလာဝေးရောဥပုပ်မဆောက်မိနေတဲ့ဥပဇင်းကအလှူကတော့လှူခဲ့တယ်ဗျာဥပဇင်းကအတိတ်ကလာကြောင်းတကာဖြစ်ခဲ့တယ်ဥပဇင်းတို့အမြင်ပညာကဘာလဲတဲ့နှောကုန်းကအခုသဲရင်ဆိုတာကလည်းအမြင်ပညာပါပဲလို့အတိတ်ကလာတော့ကဥပဇင်းဟာနှောကုန်းဆိုတဲ့ဥစ္စာအမြင်ပညာကရှိကျောင်းကြီးကျောင်းလေးဆိုတာရှိတယ်ဥပဇင်းကကျောင်းလေးကကျောင်းတကာပါပဲအဲဒီတော့ကျောင်းတကာဖြစ်ပြီးတဲ့ကျောင်းသွားတယ်မသွားပါဘူးအဲဥပဇင်းရဲ့ဆရာကဟေးတကာဒီပုံဒီနည်းဘယ်လောက်ကုန်မဲဆိုပေးတခါတော့ငွေပို့ကြငွေပို့လိုက်တော့တကာကြီးကျောင်းပြပြန်ပြီဘလောက်ကုန်ပြီကြောင်းပြပြီလာရေဆက်ချပြပါပြီဖေဟာရေဆက်ချပုံဘုန်းကြီးနဲ့စကားပြောမှာသိကြောက်အဲ့တော့လှူရတော့နင်လားလားလှူခဲ့ပါတယ်လို့ဥပဇင်းလည်းအတိတ်ကလာတုန်းကဒါနတွေအာကိုခဲ့ဒါနတွေအာကြီးအာကိုတာငါကြောင်းကြီးဆောက်ထားတာပဲငါလှူလိုက်တဲ့ဥစ္စာဟာဖြင့်အာကြီးလှူခဲ့တဲ့ရှင်နေပြုတ်ခဲ့တာလည်းငါတပည့်ကိတိမသားကြီးငါရှင်ပြုတ်ခဲ့တဲ့ဥစ္စာဥပဇင်းကအတိတ်ကလာတုန်းကတောထွက်ကြီးကိုဗျတောထွက်ဆိုတော့ဥပဇင်းကအတိတ်ကလာတုန်းကလောဘကလည်းအနံ့ကြီးတယ်ဗျာတရားဓမ္မတွေအတိတ်အကြောင်းပြန်ပြောတာပါဗျာလောဘကတော်တော်ကြီးတယ်ဘာကြောင့်လောဘကြီးတယ်လဲတဲ့အတိတ်ကာလတုန်းကဥပဇင်းကသူများကဓမ္မတယောက်ရဲ့ဥပဇင်း၄ယောက်တောင်ယူထားတယ်ဒီလောက်လောဘကြီးတယ်ဒါကြောင့်မို့တော်တော်ကြီးပါလို့ပြောတာအဲ့တော့လောဘကလည်းအနံ့ကြီးတယ်ဗျာ
လောဘကြီးတော့မသိခင်တုန်းကတော့လောဘကြီးခဲ့တာပေါ့လေအဲ့တော့အတိတ်ကာလတုန်းကဥပဇင်ဟာအလှူလေးလဲလှူခဲ့တယ်အာကိုနေတဲ့ဥစ္စာဥပဇင်ဟာကထိန်နေလဲတယောက်တည်းခင်းရမှာသူများခင်းတာကိုတိမဲ့အများဘုံခင်းတာကိုမကြိုက်ဘူးတယောက်တည်းခင်းခဲ့တယောက်တည်းဒီလောက်အလှူကြီးတွေပေးခဲ့ပါဒါဒီအာကိုခဲ့တယ်ဥပဇင်ကထိန်ခင်းတာဒီအာကိုခဲ့တယ်အဲကျောင်းကြီးတွေစောက်တာတွေအာကိုခဲ့တယ်သားကိဒီမှာသားတွေသူများသားတွေကိုရှင်ပြုတ်ထားတွေဓာတွေအာကိုခဲ့တယ်ဥစဉ်အာကိုခဲ့တာပြောတာနော်အဲ့တော့အတိတ်ကာလတုန်းကဒါနကိုအာကိုခဲ့တယ်သီလကိုအာကိုခဲ့တယ်ဓာတွေပဲအာကိုခဲ့တယ်ဥစဉ်အာကိုခဲ့အတိတ်ကာလတုန်းအဲမသိခင်တုန်းကတော့ဓာတွေအာကိုတယ်သီလတော့မဟုတ်ဘူးဆိုတာသိလားဘယ်လိုသိလားတဲ့ဒါနလည်းအာမကိုဘူးသီလလည်းအာမကိုဘူးခန္ဓာကိုအာကိုတော့တယ်ဖယားကတော့ဘယ်လိုဟောတာလဲဖယားကိုအာကိုရမယ်တရားကိုအာကိုရမယ်သံဃာကိုအာကိုရမယ်အတိတ်ကာလတုန်းကဥပဇင်အတိတ်ကာလအာကိုတာ40နှစ်6နှစ်လုံးလုံးအာကိုခဲ့တာကဒါနတွေကိုလည်းအာကိုခဲ့တယ်သီလကိုလည်းအာကိုခဲ့တယ်ဒါပဲအာကိုခဲ့တယ်ဗျဥပဇင်အာကိုခဲ့တာဖယားကတော့မင်းအာကိုမှားနေပြီတဲ့မင်းအာကိုရမှာကဘာကိုအာကိုရမလဲတဲ့ဖယားကိုအာကိုရမယ်တရားကိုအာကိုရမယ်သံဃာကိုအာကိုရမယ်ဥပဇင်အတိတ်ကာလတုန်းကဖယားပြောတဲ့စကားကိုနားမထောင်ခဲ့ဘူးဘာကိုအာကိုလဲတို့လှူထားတာဘယ်သွားမလဲလို့ဒီလိုယူတာအဲဒီလိုလှူယူဆခဲ့ဒါနကအပယ်လေးပါပို့တာမဟုတ်ဘဲနဲ့သီလကလည်းအပယ်လေးပါပို့တာမဟုတ်ဘူးသမထကလည်းအပယ်လေးပါပို့တာမဟုတ်ဘူးသူကကံတရားတွေဓမ္မတာအလုပ်တွေကံပေါ်တဲ့တရားတွေဘယ်တော့မှသူကအပယ်လေးပါကိုပို့တယ်ကံမဟုတ်ဘူးသူကလူချမ်းသာဖြစ်မယ်နတ်ချမ်းသာဖြစ်မယ်သမထကုသိုလ်ကံစေရနာကတော့ဘယ်ကိုသွားမလဲသမထကုသိုလ်ကံကဗြမ20ကိုသွားမယ်သူတို့ကအပယ်သွားစီတတ်တယ်ကံမဟုတ်ဘူးအပယ်လေးပါသွားစီတတ်တယ်ကံကဘယ်ကံများရှိတယ်လဲမိစ္ဆာဒိဋ္ဌိမိစ္ဆာဒိဋ္ဌိအမြင်အသိအယူမှာအမှားမှာအစွဲမှာကမိစ္ဆာဒိဋ္ဌိကအပေပို့လိုက်တာအကုသိုလ်စိတ်ကုသိုလ်စိတ်ဖယားနှစိတ်ပဲဟောအဲ့တော့ဒါနကလည်းအပေပို့ပို့ပါဘူးသီလကလည်းအပေမပို့ပါဘူးသမထကလည်းအပေမပို့ပါဘူးပို့အပေလေးပါပို့တာကဘာလဲတဲ့အယူမှာအမှားမှာအစွဲမှာကဘာလာဇန်တည့်တဲ့ကစွဲလာတဲ့အစွဲယောက်ျားမိန်းမငါသူတစ်ပါးတဲ့ခုနတရားတောင်းတဲ့ပုဂ္ဂိုလ်ကငါသမီးငါသားငါဥစ္စာငါပစ္စည်းငါလင်းငါနွားငါကြွယ်ငါလဲငါအိမ်ငါတိုင်ငါကာငါစိငါရွှေဒါတွေစွဲအဲ့ဒါကအပေပို့ရတာဒါနကမပို့ပါဘူးသီလကလည်းမပို့ပါဘူးသမထကလည်းအပေမပို့ပါဘူးအပေလေးပါပို့တဲ့ကံကဘာကံလဲတဲ့ဥပစဉ်အတိတ်ကလာတုန်းကအဲ46နှစ်လုံးလုံးအပေလေးပါကိုဒါနမှုကုသကံစေရနာတွေကတော့ပြုတ်ပါရဲ့ဗျာဒါနမှုကုသကံစေရနာတွေကရံကာရံကာဥပစဉ်ပြုတ်เจ้าญีดีแลซอกเกเรเจ้าญีดีแลซอกเกเรอหลูญีดีแลเป้เกเรกะถิ่นดีแลคิ้งเกเรกิฏติมาตาดีแลเนลางาลาชิญปุเกเรดาดิโกทานะเบกบออากูเกเรดาเจ้ามุโลอะกูปิสุบปาเต้ลาเดเฉิงกาจาโรอ๋องาอติกาลาดงกาบาโกอากูเกเรตะแลอติเนอนาคาโกงาอากูเกเรบาลามะชีปัญญาจีงาอากูเกเรพะยาชินโกโรเมียจีกาโรအတိတ်ဆိုတာကပြတ်သွားတဲ့ယုံနောက်ထအသက်တဖာမဖြစ်တဲ့မရောက်သေးသောအနာဂတ်စိတ်ဆိုတာမဲ့မရောက်သေးဘူးတဲ့လှမ်းပြီးတော့မမျောနဲ့မမျောလိုက်ပြီဆိုရင်မရှိပညာတဲ့အတိတ်ဆိုတာပြတ်သွားတဲ့ယုံတဲ့နောက်ထအသက်တဖာမဖြစ်တော်ဘူးတဲ့မရောက်သေးသောအနာဂတ်စိတ်ဆိုတာကမဲ့လှမ်းပြီးတော့မမျောနဲ့ကာမပေါ်သေးဘူးတဲ့ကာမပေါ်သေးပဲနဲ့လှမ်းပြီးအာယုံပြုတ်လိုက်ပြီဆိုရင်ပညာအာယုံပြုတ်လိုက်ပြီမိစ္ဆာဒိဋ္ဌိအယူဖြစ်သွားပြီတဲ့ပညာအာယုံဖြစ်သွားပြီမင်းပြစ်စုံပါအမှန်ကိုအမှန်မြင်အမှန်သိရမယ်ဥပဇင်အတိတ်ကသိလာခဲ့တဲ့အတိတ်ကတော့အတိတ်နဲ့အနာကပဲသိတယ်ငါလှူထားတာပဲငါဘယ်သွားမလဲနတ်ပြည်သွားမှာပေါ့လူချမ်းသာဖြစ်မှာပေါ့လို့ဒီလိုယူဆခဲ့အဲဒီလိုယူဆခဲ့တယ်ဥပဇင်ယူဆခဲ့အဲ့တော့ကိုယ်စိတ်တွေကို20နဲ့တလအယုတ်ကြီးကြီးအေးခါလူသေးသေးမသေးတရားရဆိုပြီးတော့ကြည့်လိုက်တဲ့ချင်းကစိတ်ကလေးတွေသိလာတော့အောက်မလီကြောက်အားကြောက်တော့ဘာကြောင့်လဲတဲ့အတိတ်က46နှစ်လုံးလုံးသိလာတဲ့အသည့်တွေဟာဖြင့်လှူခဲ့တဲ့ဒါနကုသကံစေရနာဓာတွေကတော့များခဲ့ပါရဲ့
အပယ်လေးပါပို့တဲ့ကံဒီကအမလီလှီဒီလှဲဒီသင်္ဘောတွေနဲ့တင်းလို့မကုန်နိုင်ဘူးအဲ့ဒီတော့ဥပစဉ်အတိတ်ကလာတုန်းကအပယ်လေးပါသွားတဲ့ကံဒီဖြစ်နေတဲ့ကံဒီကအကုသို့ကံအပယ်လေးပါကြာမဲ့ကံဒီကဖြစ်နေတဲ့ဥစ္စာ24နာရီရှိလောက်တဲ့အ ਨੇ ကဒါနာမှုလေးကတော့ရံကာရံကာသီလမှုလေးကတော့ရံကာဒါပဲအကုသို့ကံအပယ်လေးပါသွားတဲ့ကံဒီကတော့24နာရီရှိတဲ့အ ਨੇ ကဒင်းပြည့်ချက်ပြည့်ဘယ်လိုဒင်းပြည့်ချက်ပြည့်လဲတဲ့24နာရီရှိတဲ့အ ਨੇ ကဥပဇင်းဟာ46နှစ်လုံးလုံးကံနေပြုတ်လာခဲ့တဲ့ဥစ္စာဟာဖြင့်အကုသို့ကံအပယ်လေးပါကြမဲ့ကံဒီဟာလေဒီလဲဒီသင်္ဘောဒီလေမြန်နေယထားတွေနဲ့တင်းလို့မကုန်နိုင်ဘူးဘယ်လိုကံနေပြုတ်ခဲ့တလဲတဲ့အဲ့ဒီတော့ဥပဇင်း46နှစ်လုံးလုံးကံနေပြုတ်ခဲ့တယ်ဘယ်ကံနေပြုတ်ခဲ့သလဲဥပဇင်းဘုရားကတော့ဘယ်လိုဟောတာလဲမင်းအတိတလုံးအများဆုံးအတိတလုံးအများဆုံးနဲ့အတိတလုံးနဲ့အများဆုံးဆိုတော့ဥပဇင်းဟာအတိတ်ကလည်းမသိတဲ့ဟာတွေသိလားမရှိတဲ့ဟာတွေသိလားရှိတာကိုမသိရမယ်မရှိတာကိုမသိနဲ့ရှိတာကိုသိမှအမှန်တရားတဲ့ဥပဇင်းအတိတ်ကတည်းကသိလာတာကမရှိတဲ့တရားတွေသိခဲ့တယ်ဗျာဘယ်လိုတရားတွေသိခဲ့တယ်လဲမရှိတဲ့ပညာတရားတွေဖြစ်လာခဲ့ပါတယ်လို့46နှစ်လုံးလုံးဟာဥပဇင်းဟာတကား6ပေါက်အာယုံ6ပါးဟာဖြင့်မြင်လာတဲ့အမြင်တွေဟာအတိတ်ကလာတော့ကနော်မြင်လာတဲ့အမြင်တွေဟာဘယ်လိုမြင်ခဲ့သလဲတဲ့မျက်စိတကနားတကနှာခေါင်းတကပါးစပ်တကကိုယ်တကမနောတကအပယ်လေးပါသွားမဲ့ကံတွေဖြစ်နေတာမသိရဘုရားကလည်းဟောထားတယ်မမြင်အပ်တဲ့တရားကိုမမြင်နဲ့တဲ့မသိအပ်တဲ့တရားကိုမသိနဲ့မြင်အပ်တဲ့တရားကိုမြင်နဲ့သိမမြင်အပ်တဲ့တရားမမြင်နဲ့တဲ့မကြားအပ်တဲ့တရားကိုကြားတယ်သိအပ်တဲ့တရားကိုသိတယ်နာအပ်တဲ့တရားနာနဲ့သိအပ်တဲ့တရားသိစားအပ်တဲ့တရားကိုစားတယ်သိအပ်တဲ့တရားသိတယ်မမြင်အပ်တဲ့တရားမမြင်နဲ့တဲ့မကျက်အမြင်အသိတွေဖြစ်လာခဲ့အပယ်လေးပါကြမဲ့ကံတွေဟာတလတကြီးခံစားလာခဲ့ဘာကြောင့်လဲတဲ့အတိတ်ကာလတုန်းကအမားတွေမြင်ပြီးအမားတွေသိပြီးဒုက္ခဝေဒနာဒုက္ခဝေဒနာလည်းမသိခဲ့ဝေဒနာဝေဒနာမှလည်းမသိခဲ့ဘူးနာယုတ်ကိုလည်းမသိဘူးယုံနာကိုလည်းမသိဘူးပညာပရမလည်းမကွဲခဲ့ဘူးဥပါဒံဤခန္ဓာ၅ပါးကိုလည်းမသိခဲ့မသိတဲ့တော့မျက်စိတကနားတကနှာခေါင်းတကပါးစပ်တကကိုယ်တကမနောတကတကား6ပေါက်ကအာယုံ6ပါးကိုဖြစ်ခဲ့တဲ့အကုသို့ကအပယ်လေးပါကြမဲ့ကံတွေကိုလှီဒီလှဲဒီသင်္ဘောတွေနဲ့လေမြန်နေနဲ့တင်လို့မကုန်နိုင်တဲ့ကံတွေဖြစ်ခဲ့တယ်ဘယ်လိုဖြစ်ခဲ့တယ်တဲ့ဒီကံတွေကိုပြောပြအောင်ဥပဇင်းဟာ46နှစ်လုံးလုံးဟာဖြင့်ဒါကြောင့်မလို့တကားတကမများစိတ်တွေကိုအခုပြောတာနော်အဲ့ဒီတော့ဥပဇင်းစိတ်တွေလိုများတကားတကမတွေဖြစ်နေလို့အားရေစုံပြောတော့မယ်စိတ်သာချတော့အဲ့တော့46နှစ်လုံးလုံးဟာဥပဇင်းဖယားမကြိုက်တဲ့အသည့်တွေကိုသိလာပြီးတော့ဖြစ်ခဲ့တဲ့စိတ်တွေဟာကိုဘယ်လိုစိတ်တွေဖြစ်ခဲ့သလဲဆိုတဲ့ဥစ္စာတရားတော်မှာများစိတ်တွေကိုပြောတော့မယ်အဲ့တော့အမြင်အသည့်တွေကိုမရှိတဲ့တရားတွေကိုမြင်ခဲ့တယ်မရှိတဲ့တရားတွေသိခဲ့တယ်ဖယားကတော့မြင်အပ်တဲ့တရားမြင်သိအပ်တဲ့တရားသိလို့ဥပဇင်းအတိတ်က46နှစ်လုံးလုံးဟာမမြင်အပ်တဲ့တရားတွေမြင်ခဲ့တယ်မသိအပ်တဲ့တရားတွေသိခဲ့တယ်ဓမ္မတာအသိဓမ္မတာအမြင်နေဓမ္မတာအလုတ်တွေသာသနာအလုတ်ကိုမလုတ်ခဲ့ဓမ္မတာပဲပျော်ခဲ့ဘယ်လိုပျော်ခဲ့သလဲတဲ့ဓမ္မတာအမြင်ဆိုတော့ဥပစင်မြင်ခဲ့တဲ့အတိတ်ကာလတုန်းကမြင်ခဲ့တဲ့အမြင်တကား6ပေါက်အာယုံ6ပါးဟာဖြင့်မျက်စိနဲ့အကြောင်းအားလျော်ဆိုတာတက်ခိုက်လိုက်တက်ခိုက်လိုက်တဲ့အချိန်ခါမှာမျက်စိနဲ့မြင်လိုက်တယ်ရုပ်လည်းမသိဘူးနာမ်လည်းမသိဘူးဖြစ်တာပြက်တာသဘာဝသစ္စာသဘောတရားအကြောင်းကြောင့်အကျိုးဖြစ်နေတဲ့ဥပါဒံခန္ဓာ၅ပါးလည်းမမြင်ခဲ့ဘူး။မမြင်ခဲ့တော့ဘယ်လိုမြင်လဲတဲ့။မျက်စိပေါက်ကနေပြီးဘယ်လိုမြင်ခဲ့လဲ။ဓကမာလေးမြင်တော့ဓကမာလေးသွားသိ။ချောတာလေးမြင်တော့ချောတာလေးသိ။အဲ့ဒီလိုသိရတဲ့ဗျ။အဲ့ဒီလိုများသိနေလို့ကြောင့်ဥပစဉ်46နှစ်လုံးအဲ့ဒီတုန်းကသိလို့ရှင်လေးဘက်ထောက်ပြီးမို့ကြောက်ခိုင်းရမှာ။ဘာကြောင့်လဲတဲ့။မရှိတာကြီးသွားသိတာကိုဓကမာမြင်ဓကမာသိ။ရာကဖြစ်သွားမှာပေါ့။ဒီစိတ်တွေဖြစ်ကုန်ပြီ။အဲ့ဒါဘာလဲတဲ့။စိတ်ကိုဟောတာတော့အဲ့တော့တရားဓမ္မများဥက္ကလာမြောက်ပိုင်းကတရားဓမ္မတွေအဲဒါမသိသူကြော်သွားသိသူဖော်စားပဲ။ဘာကြောင့်လဲတဲ့စိတ်တွေကိုဟောတာအခု။ဘာကြောင့်လဲတဲ့ဥပဇင်းအတိတ်က46နှစ်လုံးလုံးဟာမြင်ခဲ့တဲ့အမြင်တွေဟာဖျားမကြိုက်တဲ့အမြင်တွေအသိတွေဒီလိုမြင်ခဲ့တယ်။မျက်စိနဲ့မြင်လိုက်တဲ့အခါ
ဖြစ်လာလိုက်တဲ့စိတ်တွေဟာဖြင့်ပရိစ္ဆသမုပ္ပါလဲကြဘယ်လိုလဲတယ်လဲတဲ့စိတ်တွေဖြစ်ပုံနေနော်ဘုရားကစိတ်ပဲဟောတယ်ပြည့်ပြည့်ဟာဟောတာမဟုတ်ဘူးစိတ်ပဲဟောတော့ဩပဇဉ်46နှစ်လုံးလုံးဖြစ်ခဲ့တဲ့စိတ်တွေဟာဘဝတွေအမျိုးမျိုးပြောင်းပြီးတော့စိတ်တွေဖြစ်ခဲ့တဲ့စိတ်တွေဟာကိုပြောပြပရိစ္ဆသမုပ္ပါဖြစ်လာတဲ့စိတ်တွေဘယ်လိုဖြစ်တယ်လဲတဲ့မျက်စိနဲ့မြင်လိုက်မျက်စိနဲ့မြင်လိုက်တဲ့အချိန်ခါတကမာလေးမြင်တော့တကမာလေးသိလိုက်တယ်တကမာလေးမြင်တော့တကမာလေးသိလိုက်တယ်တကာလီမြင်တော့တကာလေးသိလိုက်တယ်ခွေးကိုမြင်တော့ခွေးကိုသိလိုက်တယ်ဝက်ကိုမြင်တော့ဝက်ကိုသိလိုက်တယ်ကြက်ကိုမြင်တော့ကြက်ကိုသိလိုက်တယ်ဘဲကိုမြင်တော့ဘဲကိုသိလိုက်တယ်ရေမြင်တော့ရေကိုသိလိုက်တယ်ငါးတွေမြင်တော့ငါးတွေလိုသိလိုက်တယ်ကားကြီးမြင်တော့ကားကြီးရေလိုသိလိုက်တယ်တိုက်မြင်တော့တိုက်ကိုသိလိုက်တယ်မြေကြီးမြင်တော့မြေကြီးသိလိုက်တယ်ကြောက်စင်းတို့ဖရာကြီးမြင်တော့ကြောက်စင်းတို့ဖရာကြီးသိလိုက်တယ်ငမိုးရိပ်ဖရာမြင်တော့ငမိုးရိပ်ဖရာရဲ့လို့သိလိုက်တယ်ကဘာအီဖရာမြင်တော့ကဘာအီဖရာရဲ့လို့သိလိုက်တယ်ရွှေတကုံဖရာကိုမြင်တော့ရွှေတကုံဖရာရဲ့လို့သိလိုက်တယ်ဥပဇင်အတိတ်ကမြင်ခဲ့တာနော်ဖရာကဒီလိုမမြင်နဲ့တဲ့မင်းမရှိတာကြီးမြင်နေတယ်မင်းမျက်စိဘောက်ကနေပြီးတော့မင်းမရှိတဲ့တရားကြီးကိုမင်းပညာအာယုံပြုတ်နေပြီတဲ့မကြိုက်နဲ့သက်တဲ့အစင်းလေးကိုမြင်လိုက်တော့သာယာမှာပေါ့ကွာတဲ့မကြိုက်မနဲ့သက်တဲ့အစင်းလေးကိုမြင်လိုက်တော့မင်းမကြည့်ကျင်တဲ့စိတ်ဖြစ်သွားမှာပေါ့တဲ့ຢာကစိတ်နဲ့ဒေါသစိတ်ဖြစ်ကုန်ပြီတဲ့မင်းမရှိတရားကိုသွားပြီးအာရုံပြုတ်လိုက်တာကိုတဲ့မရှိတာကြီးကိုမင်းသွားပြီးထင်လိုက်တယ်မြင်လိုက်တယ်သိလိုက်တယ်မင်းဒီလိုမြင်နေပြီဆိုလို့ရှိရင်ကွာတဲ့မင်းသိလို့ရှိရင်မင်းအဲ့ဒါသူများကတော့မင်းမပြောရပါဘူးတဲ့မင်းဖာမင်းရက်ပြီးတော့လေးဘက်ထောက်ပြီးတော့မင်းမိုးကြောက်ခိုင်းပြီးအပယ်လေးပါခွေးရဲ့ဝက်ကဲနွားရဲ့ရေတွေကငားရဲ့အဲ့ဒါဖြစ်တယ်အဲဒီလိုမြင်နေရင်တဲ့ဒီလိုမြင်ရင်စိတ်သာချတော့တဲ့အဲဦးပဇင်အတိတ်ကမြင်ခဲ့တဲ့အမြင်နေတော့သူများမြင်တာတော့မသိပါဘူးဘယ်လိုမြင်နေတယ်လဲတော့ဦးပဇင်မြင်တာပြောတာအဲ့တော့အတိတ်က46နှစ်လုံးလုံးမြင်ခဲ့တဲ့အမြင်တွေပြောပြပါတယ်ဗျအဲ့ဒါအကုသိုလ်ကံနေဖြစ်နေတာအပယ်လေးပါကြာမယ်ကံနေဗျအဲ့ဒါပရိစ္ဆသမုပ္ပါဖြစ်ပြနေတဲ့စိတ်တွေဗျဘယ်လိုဖြစ်ပြနေသလဲတဲ့မျက်စိဘောက်ကပရိစ္ဆသမုပ္ပါတွေဖြစ်နေတာတက္ကမမြင်တော့တက္ကမစိတ်တက္ကာမြင်တော့တက္ကာစိတ်ခွေးမြင်တော့ခွေးစိတ်ဝက်မြင်တော့ဝက်စိတ်ငားမြင်တော့ငားစိတ်ရေမြင်တော့ရေစိတ်သစ်ပင်မြင်တော့သစ်ပင်စိတ်ဖုံကြီးမြင်တော့ဖုံကြီးစိတ်သီလရှင်မြင်တော့သီလရှင်စိတ်ချောတာလေးမြင်တော့ချောတယ်လို့စိတ်လှတာလေးမြင်တော့လှတယ်လို့စိတ်မချောတာမြင်တော့မချောတယ်စိတ်ဒီဖြစ်ကုန်ပြီဒီစိတ်ကြပါလေအဲ့ဒါအပေသွားမယ်စိတ်အဲ့ဒါဒီဒီစိတ်ကြပါလေတဲ့စိတ်တသင်္ခါရခေါ်တယ်မျက်စိဘောက်ကနေပြီးပရိစ္ဆသမုပ္ပါကြီးစိတ်ကြီးဖြစ်နေတဲ့ဥစ္စာခန္ဓာ၅ပါးဖြစ်နေတာຢာကခန္ဓာဒေါသခန္ဓာမောဟခန္ဓာဒီခန္ဓာတွေကလွတ်နိုင်ပါအောင်မလားလူသေးလို့လူဖြစ်ပါအောင်မလားဘယ်တော့မှမဖြစ်ဘူးသာမှဘာကြောင့်လဲတဲ့မျက်စိဘောက်ကနေပြီးတော့စိတ်တသင်္ခါရစိတ်ကြီးဖြစ်ပြနေတဲ့စိတ်တွေဟာမလီဖြစ်လေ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 စိတ်တွေအတိလည်းမရှိဘူးမျက်စိဘောက်ကနေပြီးຢာကနဲ့ဒေါသပဲဖြစ်တယ်မျက်စိဘောက်ကဖြစ်သေးသလားတဲ့နားဘောက်ကလည်းဖြစ်သေးဗျဘယ်လိုစိတ်ကြီးဖြစ်လဲစိတ်တသင်္ခါရဆိုတာဖြစ်ပြနေတဲ့စိတ်တကမအတန်လေးကြားလိုက်တော့တကမအတန်ရဲ့လို့သိလိုက်တဲ့စိတ်တကအတန်ကြားတော့တကအတန်သိရိုက်တဲ့စိတ်ခွေးသံကြားတော့ခွေးသံရဲ့လို့သိလိုက်တဲ့စိတ်ဝက်သံကြားတော့ဝက်သံရဲ့လို့သိလိုက်တဲ့စိတ်လေဒီဥသံလေးကြားတော့လေဒီဥသံရဲ့လို့သိလိုက်တဲ့စိတ်လေဒီဥသံရဲ့ဘုံမှုအတန်ကြားတော့ဘုံမှုအတန်ရဲ့လို့သိလိုက်တဲ့စိတ်ဝက်သံကြားတော့ဝက်သံလို့သိတဲ့စိတ်ကားသံကြားတော့ကားသံရဲ့လို့သိတဲ့စိတ်ဟောဒီစိတ်တွေဖြစ်နေကြအသာနဲ့နားနဲ့ထိမှလိုက်ရုပ်လည်းမသိဘူးနားလည်းမသိဘူးဝေဒနာဝေဒနာမှလည်းမသိဘူးဖြစ်တာပြက်တာသဘာဝသစ္စာသဘောတရားမသိဘူးမသိတော့နားပေါက်ကနေပြီးအသာပေါ်မှာလည်းစိတ်တသင်္ခါရတွေဖြစ်နားပေါက်ကဖြစ်သေးလားတဲ့အပယ်လေးပါကြာမယ်ကံတွေဖြစ်သေးသလားမဟုတ်သေးဘူးနှာခေါင်းကဖြစ်သေးဘယ်လိုဖြစ်လဲတဲ့မွေဓာလေးနာတော့မွေတယ်လို့သိတဲ့စိတ်ချင်းစောနာတော့ချင်းစောနာတယ်လို့သိတဲ့စိတ်ဟောင်းစောနာတော့ဟောင်းစောနာတယ်လို့သိတဲ့စိတ်ပုပ်စောနာတော့ပုပ်စောနာတယ်လို့သိတယ်စိတ်အဲဒီစိတ်တွေဖြစ်ပြန်ပြီအနာမောမှာယုတ်လည်းမသိဘူးနာလည်းမသိဘူးဝေဒနာဝေဒနာမှမသိဘူးအဲအကြောင်းတရားအကျိုးတရားဒုက္ခသစ္စာမှမသိဘူးမသိတော့အဲ့ဒီအနာဘောမှာဥပါဒံတရားတွေဖြစ်ပြီးတော့စိတ်တသင်္ခါရတွေဖြစ်ကုန်အနာဘောကနေပြီးတော့အပယ်ကျပြန်အဲစိတ်တွေဖြစ်တာအဲ့ဒါဥပဇင်ကျခဲ့တာပြောတာတော့46နှစ်လုံးအဲ့ဒီတော့ကဗျာသေလို့ရှိရင်ဥပဇင်တော့ရေစုံမျောရောဘာကြောင့်လဲတဲ့များများကြီးဖြစ်မှာကရေထဲကငါဖြစ်အဲ့တော့ဦးဇင်းဟာနှာခေါင်းကလည်းဖြစ်ခဲ့နှာခေါင်းကဖြစ်သေးသလားမဟုတ်သေးဘူးပါးစပ်ကဖြစ်အောင်ပါးစပ်ကဘယ်လိုဖြစ်တယ်လဲတဲ့
ကျသာဟင်းလေးစားတော့ကျသာဟင်းရဲ့လို့သိတယ်စိတ်ချိုးသားလေးစားတော့ချိုးတယ်လို့သိတယ်စိတ်ငန္နာစားတော့ငန္နယ်လို့သိတယ်စိတ်စတ္ထာစားတော့စတ္တယ်လို့သိတယ်စိတ်ဝဇာဟင်းစားတော့ဝဇာဟင်းရဲ့လို့သိတယ်စိတ်ပဇွန်တို့ကြီးပဇွန်တို့ဟင်းစားတော့ပဇွန်တို့ရဲ့လို့သိတယ်စိတ်ငါသလောက်စားတော့ငါသလောက်ရဲ့လို့သိတယ်စိတ်အမဲသာစားတော့အမဲသာရဲ့လို့သိတယ်စိတ်ကျသာဟင်းစားတော့ကျသာဟင်းရဲ့လို့သိတယ
သဘာဝတရားမသိခဲ့မသိခဲ့တော့ဒီစိတ်တွေပဲဖြစ်ခဲ့ရတာနဲ့လျာနဲ့ထိမှန်လိုက်တဲ့အချိန်ခါမှာစိတ်တွေဖြစ်ခဲ့အဲ့ဒီစိတ်တွေဖြစ်တာအပယ်သွားကြပဲဒီစိတ်ကလည်းဘုရားကမင်းမရှိတာတွေသိတယ်အဲလျာနဲ့ရတာနဲ့ပေါင်းစုံလိုက်တဲ့အချိန်ခါဒီစိတ်တွေဖြစ်ခဲ့လျာနဲ့ရတာနဲ့ပေါင်းတော့ဒီစိတ်တွေဖြစ်သေးလားတဲ့အပယ်မင်းရတာစားရင်အပယ်ကိုကြာသေးလားမဟုတ်သေးဘူးတဲ့မင်းကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ခါကျတော့ကြိုက်နေတဲ့အတွေ့လေးတွေ့တော့သာရတယ်ဗျမကြိုက်မနစ်တဲ့အတွေ့လေးတွေ့တော့မခံစားခြင်းဘူးဒေါသဖြစ်ဘယ်အကြောင်းလဲအခုလာရောက်တဲ့ဒကာဒကမတွေဖယားကတော့ဓာတ်ကြီးလေးပါဟောထားတယ်ပထဝီတဲ့အာဘောတဲ့တေဇောတဲ့ဝါယောတဲ့ဓာတ်ကြီးလေးပါရှိအခုလာရောက်တဲ့ဒကာဒကမတွေပထဝီဓာတ်ကလည်းသတ်မယ်အာဘောကလည်းသတ်မယ်တေဇောကလည်းသတ်မယ်ဝါယောကလည်းသတ်မယ်ဓာတ်ကြီးလေးပါတဘာဝသတ်လိမ့်တဘာဝသတ်ပြီးယုံနာကိုသိရင်သိပညာပရမတ်ကိုကြွက်ရင်ကြွက်နာဣအာယုံကြောင့်ဥပါဒခန္ဓာ၅ပါးကိုသိရင်သိမသိလို့ရှိရင်ဥပစဉ်46နှစ်လုံးကသိလာတဲ့အသည့်ကဘယ်လိုသိလာတဲ့အပယ်၄ပါးကို၄ဘက်ထောက်ပြီးရက်ဆင်းရမယ်အသည့်ခွေးတို့ဝက်တို့နွားတို့ရေတွေကငါးတို့ဖြစ်မဲ့အသည့်တွေသိခဲ့တယ်ဗျဘယ်လိုသိခဲ့လဲတင်းနာပေါ်တော့တင်းတယ်လို့သိတယ်စိတ်တောင်းနာပေါ်တော့တောင်းတယ်လို့သိတယ်စိတ်ထုံနာပေါ်တော့ထုံတယ်လို့သိတယ်စိတ်အောင့်နာပေါ်တော့အောင့်တယ်လို့သိတယ်စိတ်ကြိုက်တာပေါ်တော့ကြိုက်တယ်လို့သိတယ်စိတ်ကြက်တာပေါ်တော့ကြက်တယ်လို့သိတယ်စိတ်ယောစီရာပေါ်တော့ယောစီတယ်လို့သိတယ်စိတ်ပူရာပေါ်တော့ပူတယ်လို့သိတယ်စိတ်အေးတာပေါ်တော့အေးတယ်လို့သိတယ်စိတ်လှုပ်တာပေါ်တော့လှုပ်တယ်လို့သိတယ်စိတ်တောနာပေါ်တော့တောတယ်လို့သိတယ်စိတ်မူတာပေါ်တော့မူတယ်လို့သိတယ်စိတ်ဟာဖြစ်ကုန်စိတ်တင်ခါတာအာဝေဒနာဘောကတဏှာကူးကုန်ဝေဒနာဘောကနေပြီးတော့ဥပါဒံတရားတွေဥပါဒံခန္ဓာတွေဖြစ်ကုန်ဘယ်ကလာပြီးတော့ဥပစဉ်အပယ်ချအပယ်လော့ဘယ်တော့အောင်လုံးဒီစိတ်တွေဖြစ်အဲ့ဒါစိတ်တင်ခါတာတွေစိတ်တင်ခါတာတွေပြိဿသမုပ္ပါဝေဒနာကကြည်လေတာဖခင်ကဟောထားတယ်ဝေဒနာတဏှာဥပါဒံဘဝဇာတိအဝိဇ္ဇာတဏှာဥပါဒံဘဝဇာတိယုံနာကိုမသိလို့တဲ့ဝေဒနာတဏှာကူးတယ်အဲ့တော့ဝေဒနာတဏှာကူးနဲ့မသိဖြစ်ခဲ့တဲ့စိတ်တွေဟာအဲ့တော့ကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ခါလဲဥပစင်ဟာစိတ်တွေဖြစ်ခဲ့တယ်အပယ်လေးပါကြာနဲ့ကံနေကြီးဖြစ်ခဲ့ကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ကအပယ်လေးပါကြာသေးလားတဲ့မဟုတ်သေးဘူးဗျမနှောနဲ့ဓမ္မနဲ့ပေါင်းဆောင်လိုက်တဲ့အချိန်ကအပယ်လေးပါကြမယ်ကံနေဖြစ်သေးပြကောင်းတာလေးသိလိုက်တော့သာရတယ်မကောင်းတာသိလိုက်တော့မသာရဘူးဒေါသဖြစ်တယ်အဲ့တော့ဥပဇင်အတိတ်ကာလတုန်းက46နှစ်လုံးလုံးဟာဖြစ်မျက်စိပေါက်မျက်စိတကားနားတကားနှာခေါင်းတကားပါးစပ်တကားကိုယ်တကားမနှောတကားတကား6ပေါက်ကအာယုံ6ပါးမျက်စိနဲ့မြင်လိုက်တဲ့အချိန်ကသာယာနှင်းသက်တဲ့အစင်းလေးကိုမြင်လိုက်တော့သာယာတယ်နှင်းသက်တဲ့တဏှာရာကစိတ်ဖြစ်ခဲ့တယ်မသားရသောအစဉ်လေးကိုမြင်လိုက်ပြီဆိုတော့မကြည့်ချင်းတဲ့စိတ်ကလေးဖြစ်သွားတဲ့ဒေါသဖြစ်ခဲ့တယ်။နားနဲ့အသံနဲ့ကြားလိုက်တဲ့အချိန်ခါကြိုက်နှစ်သက်တဲ့အသံလေးကိုကြားလိုက်တော့သာယာခဲ့တဲ့နှစ်သက်ခဲ့တဲ့တဏှာရာကစိတ်ဖြစ်ခဲ့တယ်။မသားရသောအသံကိုကြားမိတော့မကြားချင်းတဲ့စိတ်ကလေးဖြစ်ခဲ့တယ်ဒေါသစိတ်ဖြစ်ခဲ့။နှာခေါင်းနဲ့အနံနဲ့ထိမှန်လိုက်တဲ့အချိန်ခါကြိုက်နှစ်သက်တဲ့အနံကလေးကိုနာမိတော့သာယာခဲ့တဲ့နှစ်သက်ခဲ့တဲ့တဏှာရာကစိတ်ဖြစ်ခဲ့တယ်မကြိုက်မနဲ့တဲ့အနံ့ကိုပုတ်စောနာနဲ့ချင်းစောနာနဲ့နန်းတော့မနာညာမခံစားခြင်းနဲ့စိတ်ဒေါသစိတ်ဖြစ်ခဲ့တယ်။ຢာကနဲ့ဒေါသဒီလိုဖြစ်ခဲ့။လျာနဲ့ຢာသားနဲ့စားလိုက်တဲ့အချိန်ခါကြိုက်နှစ်သက်တဲ့အရာသားလေးကိုစားလိုက်တော့သာယာတဲ့နှစ်သက်တဲ့တဏှာຢာကစိတ်ဖြစ်ခဲ့တယ်။မကြိုက်မနဲ့သက်တဲ့အရာသားကိုစားမိတော့မစားခြင်းနဲ့စိတ်ဖြစ်ခဲ့တယ်ဒေါသစိတ်ဖြစ်ခဲ့။ကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ခါကြိုက်နေတဲ့အတွေ့လေးကိုတွေးလိုက်တော့သာယာတဲ့နှစ်သက်တဲ့ခဏခဏတွေးခြင်းနဲ့စမြုပ်ပြန်နေတယ်တော်ကြရင်ထိခြင်းတော်ကြရင်ထိခြင်းတော်ကြရင်ထိခြင်းရတဲ့နွားများလို့စမြုပ်ပြန်ခဲ့ဦးပစင်ဦးပစင်စိတ်ပြောတာပါသူများမပြောပါဘူးဦးပစင်ဖြစ်ခဲ့တာနော်46နဲ့လုံးလုံးကြိုက်နေတဲ့အတွေ့လေးကိုတွေးထားပေါ့ဗျာတွေးလိုက်တော့အမလီခဏခဏစမြုပ်ပြန်တာပဲတော်ကြရင်အတွေ့တွေးခြင်းတော်ကြရင်အတွေ့တွေးခြင်းတော်ကြရင်အတွေ့ကြရင်အဲ့ဒါပါလေတဲ့ຢာကစိတ်ဖြစ်နေပိတ်တာစိတ်ပြန်အဲ့ဒါအဲ့ဒါကျိမ့်နေတယ်အဲ့ဒါဒီစိတ်ဖြစ်နေမသိဘူးဦးမင်းအတိတ်ကလာတော့စိတ်တွေကိုမသိခဲ့
တက်ကြီးလေးပါဖောက်ပြန်လာတဲ့အချိန်ကကျတော့မခန်းစားခြင်းဆရာဝန်အားကိုဆရာဝန်ကြီးတွေလည်းသိတာမခန်းစားခြင်းအဲ့ဒါကျတော့မခန်းစားခြင်းနဲ့စိတ်ဒေါသဖြစ်တယ်အဲညာကနဲ့ဒေါသဖြစ်ခဲ့မနှောနဲ့ဓမ္မနဲ့ပေါက်ဆုံးလိုက်တယ်ကြိုက်နေတဲ့အသိလေးကိုသိလိုက်တော့တဏှာညာကစိတ်ဖြစ်မကြိုက်မနဲ့တဲ့အသိကိုသိလိုက်တော့မသိခြင်းနဲ့စိတ်ဖြစ်တယ်ဒေါသဖြစ်အဲတက္ကား၆ဖောက်ကအာယုံ၆ပါအတိတ်ကလာတော့ကညာကနဲ့ဒေါသဖြစ်တယ်ဒီညာကနဲ့ဒေါသဘာကြောင့်ဖြစ်တယ်တဲ့ယုံနာမမြင်လို့ဒုက္ခဝေဒနာဒုက္ခဝေဒနာမသိလို့ပညာပရမတ်ကိုလည်းမကွဲခဲ့လို့သစ္စာလေးပါးကိုမမြင်ခဲ့လို့မမြင်ခဲ့လို့မောဟဖုံးလွှမ်းခြင်းကြောင့်ຢာကနဲ့ဒေါသအဲ့ဒါဖြစ်ခဲ့တယ်အဲ့ဒါမျက်စိပေါက်ကလည်းဥပဇင်ဟာဖြင့်ဘာလဲတဲ့ຢာကစိတ်ဒေါသစိတ်မောဟစိတ်ဒီစိတ်တွေဖြစ်ခဲ့တယ်အဲ့ဒီ24နာရီရှိတဲ့အနေကမျက်စိပေါက်ကလည်းຢာကစိတ်ကဒေါသစိတ်ကမောဟစိတ်ကဒီစိတ်တွေပဲဖြစ်ခဲ့တယ်အဲ့ဒီစိတ်တွေပဲအပေလေးပါຢာကစိတ်ဖြစ်ရင်ဖြင့်ပိတ်တာဖြစ်တော်မယ်ဒေါသစိတ်ဖြစ်နေရငရဲခါရတော်မယ်မောဟစိတ်ဖြစ်နေပြီဆိုရင်တလိ္ဆန်စိတ်ဖြစ်နေပြီအဲ့တော့ဥပဇင်ဟာပြန်အတိတ်ကာလတုန်းက46နှစ်လုံးလုံးတလိ္ဆန်စိတ်ကဲပိတ္တာစိတ်ကဲငရဲစိတ်ကဲဖြစ်ခဲ့တယ်ဒါပဲဖြစ်ခဲ့တယ်လူစိတ်မဖြစ်ခဲ့ဘူးလူရဲလို့မဖြစ်ခဲ့ဘူးဥပဇင်46နှစ်လုံးသူများကတော့ဥပဇင်ဟာလူထင်းတယ်မဟုတ်ပါဘူးဥပဇင်စိတ်ကတော့လူစိတ်မဟုတ်ဘူးအဲ့တော့မြင်နေတာကလူစိတ်မဟုတ်ပဲနဲ့ຢာကနဲ့ဒေါသမောဟဒီစိတ်တွေဖြစ်ခဲ့မျက်စိပေါက်ကအသံပေါ်မှာလည်းຢာကနဲ့ဒေါသမောဟဒီစိတ်ပဲဖြစ်ခဲ့အနံ့ပေါ်မှာလည်းຢာကနဲ့ဒေါသမောဟဒီစိတ်ပဲဖြစ်ခဲ့ရတာဤရုပ်ပေါ်မှာလဲຢာကနဲ့ဒေါသဒီစိတ်ပဲဖြစ်ခဲ့အတွေ့ရုပ်ပေါ်မှာလဲຢာကနဲ့ဒေါသမောဟဒီစိတ်ပဲဖြစ်ခဲ့ဓမ္မရုပ်ပေါ်မှာလဲຢာကနဲ့ဒေါသမောဟဒီစိတ်ပဲဖြစ်ခဲ့အဲ့တော့46နှစ်လုံးလုံးကဥပဇင်ဟာဖြစ်အဲ့ဒီတုန်းကမြတ်သေးလို့ရှင်လေးပဲထောက်ပြီးတော့ရက်ပြီးတော့မိုးကြောခိုင်းရရခွေးရနွားရကြက်ကဲဘဲရအဲတက္ကရာကမများအဲ့တော့အဲ့ဒီတုန်းကသေရင်တော့ဥပဇင်ကိုချိုးနေတာဘာကြောင့်လဲတဲ့ဒီစိတ်တွေဖြစ်နေတာပေါ့ဒါကြောင့်လို့ဖခင်ကဟောတာဗျာဘယ်လိုဟောလဲတဲ့လူသသိသေးတယ်လို့လူတယောက်မဖြစ်ဘူးတဲ့ဒါကြောင့်မလို့အခုလည်းပဲကြည့်လေဖခင်ကဘာနဲ့ဥပမာပေးလဲတဲ့လူသေးလို့လူမဖြစ်ဘူးတဲ့လူသေးလို့လူဖြစ်ပါမလားဖခင်ကဟောတာလားဘာဥပမာယဟန်တော်တွေကိုဟောတာလဲဘာနဲ့ဥပမာပေးလဲဟောဥပဇင်တို့တကားကြီးဥအောင်သာခဏခဏဟောနက်ခသီခသုံးတဲ့သူပြောလို့သိတာပါဒါဥပဇင်တို့ဥအောင်သာခုနဟောရွတ်တဲ့တကားကြီးပြိမနိုင်ကတကားကြီး तू ကဖုံးကြီးလူတွေပြဇာတအဲ तू ကနေပြီးနက်ခတ်တီကသုတ်ကလေးကိုဟိုပြောပြီလို့ဦးပဇင်တာပြောတာပါဗျာဇာတလို့ပြောတာဟုတ်ပါဘူးဗျာဘယ်လိုဖះဟောတယ်တဲ့ပထဝီမြေမုံလေးကိုလက်သေးကုန်ပေါ်တင်လိုက်ငါဤချစ်သားယဟန်များတို့ငါဤလက်သေးကုန်ပေါ်ကမြေမုံဟာတဲ့မဟာပထဝီမြေကြီးနဲ့ဘယ်ကများလဲမှန်လားဗျာဖះတဲ့အရှင်ဖះလက်သေးကုန်ပေါ်ကမြေမုံဟာတဲ့မဟာပထဝီမြေကြီးနဲ့မနိုင်တော့ပါဗျာအေးငါ့ခြေသားရားများတို့ငါ့ဣလက်သေးကပုဂ္ဂိုလ်တော်ဝါသေကုံသောသေကုံသောပုဂ္ဂိုလ်တော်ဝါပေါင်းဟာပြင်းငါ့ဣလက်သေးကပေါ်လောက်လက်သေးကပေါ်ကမြင်မုံအောင်လူပြေးရဲ့နတ်ပြေးရဲ့မြမပြေးရဲ့ဒါပဲသွားတယ်ပုဂ္ဂိုလ်တော်ဝါသေကုံသောသေကုံသောပုဂ္ဂိုလ်တော်ဝါပေါင်းဟာပြင်းငရဲ့တိရစ္ဆာန်ပြိတ္တာအသူရကဲမဟာပထဝီမြေကြီးလောက်များတယ်အဲ့တော့တရားရကမာများပညာမျက်စိညာမျက်စိသဘောမျက်စိနဲ့ရှုကြပြီးတော့တရားဌာနမှာကိလေသာသတ်ပြီးတော့လောဘစိတ်ကိုသတ်နေတယ်ဒေါသစိတ်ကိုသတ်နေတယ်မောဟစိတ်ကိုသတ်နေတယ်အဲ့ဒီစိတ်တွေသတ်နေတဲ့ပုံကောဘယ်တော့ရှိသလဲအခုတရားနာနေတာကဘယ်တော့ရှိလဲဥပဇင်ကုဏတုံးကကိုကနေကြွတော့ပိုင်းစကုတ်တိုးနေလိုက်တာအမနဲ့အာဒီလေမလေးရွရွကိုထိုးနေတာပဲအဲ့ဒါဖခင်ကဟောထားတာအဲ့တော့ပညာမျက်စိညာမျက်စိသဘောမျက်စိနဲ့ရှုကြပြီးတော့လောကကြီးမှာလောဘကိလေသာဒေါသကိလေသာမောဟကိလေသာအပယ်လေးပါးဖွားစီတက်တဲ့ကံဤဖြစ်မှာဆိုလို့ဒီကံဤကိုလွတ်မြောက်အောင်ပြညာအထုတ်ပြီးသရိပဌာန်တရားလေးပါးနဲ့လိုက်နေတဲ့ပုံကိုယ်တွေနဲ့ဘိုင်စကုတ်တိုးနေတဲ့ပုံကိုယ်လောဘအာယုန်နဲ့လောကကြီးပြောပါပြီးတော့ဂုဏတော်ကတရားတောင်းတဲ့ပုံကိုယ်ကဖရာတပည့်တော်တို့အဲသမိတွေနဲ့ပြောတယ်ပဲသားတွေနဲ့ပြောတယ်စိတ်ကြီးရွှေကြီးနဲ့ပြောတယ်ကားကြီးတွေနဲ့ပြောတယ်တဲ့ပိုင်းစကုတ်တင်နဲ့ပြောတဲ့ဇပွဲကြီးတင်နဲ့ပြောတဲ့ဒါရင်းနဲ့ပြောနေပါတဲ့ဖရာတဲ့အဲ့ဒီတော့ဒကာဒကမများဥက္ကလာမြောက်ပိုင်းကဒကာဒကမတွေကိုစိတ်သားကိုစဲကြတော့မြတ်စွာဘုရားကိုတော်မြတ်ကြီးကတော့လက်သေးကုန်ဘောကမြင်မှုန်နဲ့ဥပမာတင်ပြီးတော့ပေးထားတဲ့လူသေးလို့လူမဖြစ်ဘာကြောင့်လဲတဲ့တကား6ပေါက်ကအာယုံ6ပါးကဖြစ်မျက်စိကလည်းတလိ္ဆန်စိတ်ပိတ္တာစိတ်ငရဲစိတ်ညာနဲ့အသံနဲ့ထိမှန်လိုက်တဲ့အချိန်ကအသံပေါ်မှာလဲတလိ္ဆန်စိတ်ကဲပိတ္တာစိတ်ကဲငရဲစိတ်ကဲအနံ့ပေါ်မှာလဲတလိ္ဆန်စိတ်ကဲပိတ္တာစိတ်ကဲငရဲစိတ်ကဲ
ရသာဤရုပ်ပေါ်မှာလဲတလိဆန်စိတ်ကဲပိဋ္ဌာစိတ်ကဲငရေစိတ်ကဲအတွေ့ရုပ်ပေါ်မှာလဲတလိဆန်စိတ်ကဲပိဋ္ဌာစိတ်ကဲငရေစိတ်ကဲဓမ္မရုပ်ပေါ်မှာလဲတလိဆန်စိတ်ကဲပိဋ္ဌာစိတ်ကဲငရေစိတ်ကဲဒီစိတ်တွေပဲဖြစ်နေတာဘယ်ကလာလူသေးလို့လူဖြစ်မှာလူသေးလို့လူမဖြစ်ဘူးသာမဘာကြောင့်လဲတဲ့အကြောင်းတရားအကျိုးတရားနောက်ကျမှစိတ်တွေဖြစ်မှာအဲ့တော့ဒါစိတ်တွေကိုပြောနေတာနော်ဒီစိတ်တွေဖြစ်နေလို့ကတော့လူသေးလို့လူဖြစ်မယ်များတင်လားလူဆယ်သိသိလူတယောက်မဖြစ်ဘူးဘာကြောင့်မဖြစ်လဲတဲ့ဒီစိတ်တွေများနေအဲ့တော့အကုသိုလ်စိတ်ကုသိုလ်စိတ်ကုသိုလ်စိတ်ကလေးကဘယ်လောက်ရှိလဲကုသိုလ်စိတ်ကလေးကဒါနကုသိုလ်ကံစေရနာချိန်ဝင်တစ်ဖက်တည်းထက်သီလကြောင်းပွားပြီးတော့အဲသံဃာတော်အရှင်များနဲ့နိစ္စဂီတဝါဒိတဝိသုကဒါသနမာလာကန္တဝိလိပနဒါရဏမန္တနဝိဘုရဏဌာနဝရမဏိသိခာပရံသမာတိယာမိလို့အဲ့ဒါဒီကတော့အကျိုးပေးမှာပါလေတဲ့ကံပေါ်တဲ့အချိန်ခါကျတော့အသက်ရှိပေးမယ်ဒါနကုသိုလ်ကံကကံပေါ်တဲ့အချိန်ခါကျတော့ချမ်းသာပေးမယ်ကံမပေါ်လို့ခုနကတုန်းကအကုသိုလ်ကံဖြစ်နေတဲ့စိတ်တွေကအပယ်လေးပါပို့လိုက်တော့အဲဒါနကုသိုလ်ကံသီလကုသိုလ်ကံရင်ပတ်ထူလိမ့်နောက်ဆုံးပါဘာကြောင့်လဲတဲ့အကျိုးမပေးနိုင်တော့အဲအခုတရားဓမ္မများအတိတ်ကလာတုန်းကအတိတ်အနာကပြစ္ဆုတ်ပံကာလ၃ပါးကိုဆင်းရင်သုံးသပ်ခိုင်းတာအဲဒါဗျာဘာကြောင့်လဲတဲ့ငါတို့အတိတ်ကဘယ်ကလာတော့ဩငါအပယ်လေးပါကတက်ပြီးတော့လာကဘာလားအခုမနုဿတ္တဒုံလဘရာခဲသောတရားလူရဲလို့ဖြစ်တာအတိတ်ကလာတော့ဒါနကုသိုလ်ကံစေရနာသီလကုသိုလ်ကံစေရနာဘာဝနာကုသိုလ်ကံလောကီဘာဝနာကုသိုလ်ကံစေရနာဓမ္မတာဒါနာယဓမ္မတာသီလယဓမ္မတာဘာဝနာဘာဝနာယဒါကြောင့်မလို့ကံပေါ်လို့လူရဲလို့ဖြစ်ပါလားဒီဓမ္မတာဆိုတာကတော့ဒကာဒကမများသာသနာ့ဘကလှုပ်တဲ့လုပ်ငန်းစဉ်သာသနာ့ဘကလှုပ်တာတော့အခုတည်းထိဒါနတွေပြုကြတော့ဘာဝနာတော့မလှုပ်ကြဘူးအဲဓမ္မတာကတော့အတိတ်ကာလကပြုခဲ့လေပြီအတိတ်ကလည်းဒါနတွေပြုခဲ့ကြပြီအတိတ်ကလည်းသီလတွေစောင့်တည်ခဲ့ကြပြီအဲအတိတ်ကလည်းစောင့်တည်ခဲ့ကြပြီအခုတည်းထိအတိတ်ကာလတုန်းကဒါနတွေပြုကြတော့သီလတွေလည်းစောင့်တည်ကြတော့အနာကလည်းဒါနပဲပြုကြအောင်မယ်သီလပဲစောက်တည်တာတုံးမဲ့ဓမ္မတာအလုတ်တွေပဲတင်းတိမ်မနေကြနဲ့အခုနောက်ပိတ်ဆုံးသာသနာမြတ်စွာဘုရားသာသနာဝင်မိတဲ့အချိန်ခါမြတ်စွာဘုရားသာသနာပြအခုသာသနာ9000ထားပြခဲ့တယ်2500ကုန်သွားပြီဝိမု ക്തി ကိအနတ္တသာသနာတပတ်ပြန်လှည့်လာပြီကျင့်ညာအထုတ်တဲ့ပုဂ္ဂိုလ်တော့အရိယစခန့်ဝင်ပြီသောတာပန်ကြီးတွေသရဂန်ကြီးတွေအနာဂန်ကြီးတွေအထတ်တမဲ့အထတ်တဘူရမကျင့်မကြံမအထုတ်တဲ့ပုဂ္ဂိုလ်ကြတော့ရေစုံမျောတော့မယ်ဘာကြောင့်လဲတဲ့ကျင်းအောင်ကျင်းပဲကိုဓမ္မတာနဲ့နေတာကိုဓမ္မတာနဲ့တို့လှူထားတာပဲသွားမလဲတဲ့သေဂာနိဆဲဆဲကြတော့အဲ့ဒါသေဂာနိဆဲဆဲစိတ်တွေကိုပြောပြမယ်နောက်ကြမှာအဲသေဂာနိဆဲဆဲကြတော့စိတ်တွေဖြစ်ပုံနေဘူးအဲ့တော့အခုတော့ဥပဇင်းနဲ့အတိတ်က50နဲ့60နဲ့လုံးဒါနတွေအားခိုးခဲ့တယ်ကျောင်းကြီးအားခိုးခဲ့တယ်အဲ့တော့ဥပဇင်းအတိတ်ကလာတော့ကလည်းအားခိုးခဲ့ပါတယ်လို့ဒါကြောင့်မလို့ကိုပြုတ်တဲ့ကံကိုရမယ်လို့အတိတ်ကလာတော့ကဟောတာတယ်ဒကာကြီးတို့အခုဒကာမကြီးတွေဘယ်ကလာကြတော့အဲဩကလာမြောက်ကလည်းလာလိမ့်မယ်တောင်ကလည်းလာလိမ့်မယ်အရှိကလည်းလာလိမ့်မယ်အနောက်ကလည်းလာလိမ့်မယ်အခုတရားနာပြီးရင်ဘယ်ကိုပြန်ညမလဲကိုယ်အိမ်လေးကိုတော့ကိုပြန်ညလိမ့်မယ်ဒါကြောင့်မလို့ကိုလာတဲ့လမ်းကိုပြန်ညလိမ့်မယ်ကိုလာတဲ့လမ်းကိုပြန်ညမယ်ကိုဆောက်လုပ်ထားတဲ့အိမ်ကိုပြန်ညတော့မယ်ကိုနေကြတော့မယ်အဲ့ဒီတော့တက္ကရာကမများကိုစိတ်သာကိုစစ်ကြတော့ငါတို့24နာရီရှိတဲ့အနေကဘယ်စိတ်ကြီးဖြစ်နေတယ်လဲဆိုတာကိုစိတ်ကလေးကိုစစ်သိရအဲ့ဒီတော့အကြောင်းတရားအကျိုးတရားတဲ့24နာရီရှိတဲ့အ낵ကဘယ်စိတ်တွေဖြစ်လဲတဲ့ပြဉ္ညာသွားရတတ်သက်ပါပြဉ္ညာကရှိကထွက်တယ်အဲ့ဒီတော့ပြဉ္ညာကဘယ်လိုထွက်တယ်လဲတဲ့အဲ့ဒီတော့ပြဉ္ညာကရှိပြဉ္ညာသွားတိုင်းတတ်သက်ပါအဲ့ဒီတော့ဦးဇင်းတို့ရှိမှလဲဒီလိုပဲပြဉ္ညာသွားရတတ်သက်ပါဆိုတော့အခုဒီမှလဲရှိကြမှာပေါ့လေဦးဇင်းတို့နှောင်းကုန်းရွာပြောမှာပါဗျာဦးဇင်းတို့နှောင်းကုန်းကတော့ဟိုဒါကြဥက္ကလာပကမြို့ကြီးညိုကြီးတော့မပြောတတ်ပါဘူးအဲ့တော့ဦးဇင်းတို့နှောက်ကုန်းရွာကြီးမှာဘယ်လိုဖြစ်တယ်လဲတဲ့ပညာကရှိကထွက်တယ်နောက်ကပရမသစ္စာလိုက်နာအကြောင်းရုပ်အကျိုးရုပ်အကြောင်းနာအကျိုးတဲ့ကာလသုံးပါးဒီတိုက်သွားအကြောင်းကြောင့်အကျိုးဖြစ်တဲ့ယုံနာအကြောင်းကင်းလို့အကျိုးတရားမဖြစ်ဘူးအဲ့ဒီတော့နာအကြောင်းရုပ်အကျိုးရုပ်ကအကြောင်းနာကအကျိုးနာကအကြောင်းရုပ်ကအကျိုးအကြောင်းအကျိုးဖြစ်နေတဲ့ယုံနာပါပဲအဲ့တော့ဒီယုံနဲ့ဒီနာအကြောင်းအကျိုးတရားတွေကိုသိရင်သိပညာပရမတ်ကိုကွဲရင်ကွဲနာဣအာယုံရောက်ဖြစ်နေတဲ့ဥပါဒံတရားတွေသိရင်သိမသိလို့ရှိရခြင်းဖြင့်တရားဓမ္မများကိုချိုးနေတော့မယ်ဒါကြောင့်မလို့အခုသာသနာကြီးမှီတဲ့အချိန်ခါမှာမကြည့်မကြံမအားထုတ်ဖဲနဲ့မနေကြပါနဲ့လို့ဥပဇင်းဟာအတိပေးခဲ့ပါရဲ့ရဲ့တဲ့ကြငါတင်တင်နေငါကြောင်စကြံနေငါဖျားခဲ့မယ်ရှိကပညာထွက်ပါတယ်လို့
အခုနောက်ပိတ်ဆုံးသာသနာမှာဘယ်ငါများကြာမယ်ထင်ရဒါကြောင့်တရားဆိုတာကတထိုင်နေနဲ့အပယ်လွတ်ပါတယ်လို့ထိုင်ရပါလို့ဥပဇင်းကတော့အလုသမားမဟုတ်လို့အပြောသမားမဟုတ်ဘူးဒါကြောင့်မဟုတ်လို့ဥပဇင်းကဒီမဲ့အလုသမားမဟုတ်လို့ဒီပိတ်ဆောင်တဲ့ပုဂ္ဂိုလ်မန္တကြီးကြီးကြီးကျယ်ကျယ်ထိုးပြီးတော့ဒီမဲ့ဥပဇင်းကအလုသမားအပြောသမားမဟုတ်ဘူးလုံးမကြိုက်တယ်နာတော့လည်းနာပေါ့အခုကဥပဇင်းကဟောပြနေတာကဥပဇင်းတရားတော်မများစိတ်တွေကိုသဘောပေါက်ကြအောင်လို့ဟောပြတာအဲ့တော့ဒါကြောင့်မလို့ရဲတဲ့ကြံကားတင်းတင်းကကြောင်စကြံတင်းကဖျားကယ်မယ်လို့ရှေ့ကပြညာထွက်အခုနောက်ပိတ်ဆုံးသာသနာမှာဘယ်ငါများကြံမယ်တင်နေရဲတဲ့ကြံကားတင်းတင်းကကြောင်စကြံတင်းကဖျားကယ်မယ်အဲ့တော့မနေ့၅ပါးညာ၅ပါးအော်ဟစ်ခိုးနေတဲ့၅ပါးရဲတဲ့ပေါ်တင်းနေလေဦးမယ်တင်းနေရင်ကြောင်စားလေဦးမယ်အဲ၅ပါးသီလမြဲတာဘယ်၅ပါးသီလလေတဲ့ရဲတဲ့ကြာ6နာရီကတော့များပြီပေါ့လေဗျာအဲရဲတဲ့ကြာငါတင်တင်ငါကြောင်စားတဲ့ကြံတဲ့ငါဘယ်ငါများကြာမယ်ထင်ကြတယ်အခုနောက်ပိတ်ဆုံးသာသနာ2500တဲ့ဝင်လာပြီဝင်လာတော့လှုပ်ရင်လှုပ်ကြမလှုပ်လို့ချင်းရေစုံမျောတော့မယ်ဘာကြောင့်လဲတဲ့ကတ်သုံးပါဆိုတာစိုက်ဒုဗိကန္တရကယောဂကန္တရသတ္တံကရကကတ်တယ်ကတ်သုံးပါလိုက်စိုက်တော့မယ်တမာရီရှိတဲ့ပုဂ္ဂိုလ်တော့တရားကယ်လေးသစ္စာလေးပါတရားတော်များကြည်ရတဲ့ပုဂ္ဂိုလ်ဖျားကယ်လေးငါးပါးသီလအဋ္ဌသီလအဋ္ဌစိတ်တအဋ္ဌပညာတဲ့အဲသီလဝိသုဒ္ဓိစိတ်တဝိသုဒ္ဓိပညာဝိသုဒ္ဓိသုတ်တိသုံးပါးစင်ကြဲတဲ့ပုဂ္ဂိုလ်မဟာသောတာပန်ကြီးငါးပါးသီလမြဲတဲ့ပုဂ္ဂိုလ်အဲ့ဒီငါကြံလိုက်အဲ့တော့မဟုတ်လို့ရှင်မကြံဘူးဘာကြောင့်လဲတဲ့အော်ဟစ်ခိုးနေတဲ့ငါးပါးလည်းကြအောင်ပါပဲကြောင်ကစားအောင်မယ်ဘာကြောင့်လဲတဲ့တော်တော်ကြာဒိဋ္ဌိမှမပြုတ်ပဲကိုဒိဋ္ဌိမပြုတ်တော့ရဲတဲ့ကြာချောင်ကြကုန်ရောဗျာအဲ့ဒီတော့ဒီနောက်ပိတ်ဆုံးသာသနာဘယ်ငါများကြံမထင်ကြလဲသမารိရှိတဲ့ပုံကိုကြတော့မြင်လိုက်မယ်။သမารိမှာမရှိတဲ့ပုံကိုတော့မြင်မှာမဟုတ်ဘူး။ကြောက်လဲကြောက်မှာမဟုတ်ဘူး။အဲ့ဒီတော့ကြောက်ဓမြချမှာငါဓမြတိုက်တယ်လို့တော့နောက်တော့တော်တော်ကြာကြတော့ပြက်ကြလိမ့်မယ်ဗျာ။ဘာကြောင့်လဲလမ်းသွားရင်လဲသေးကြမယ်။ခြံအောင်တယ်လဲသေးကြလိမ့်မယ်။မလှုပ်မရှက်ပဲနဲ့သေးတာတွေတွေးကြလိမ့်မယ်။အဲလမ်းသွားရင်လဲသေးလိမ့်မယ်။အိပ်ရတယ်လဲသေးလိမ့်မယ်။ခမင်းစားရင်လဲသေးလိမ့်မယ်။နောက်ပြီးသွားရင်လဲသေးကြလိမ့်မယ်။ဘာကြောင့်လဲတဲ့လှုပ်ရင်လှုပ်ကြအလေအမြောင်နေမကော6နာရီမထိုးခင်လှုပ်ရင်လှုပ်ကြ6နာရီထိုးပြီဆိုရင်ကုသိုလ်ကအချင်းကုန်ပြီဆိုရင်ကိုလန်းကိုပြန်ရရတော့မယ်အဲ့တော့ကိုလန်းကိုမပြန်ရရအောင်ပါအခုအတဲကသမာဓိတာဥဆောင်ရပြီတော့အတိပေးခဲ့တာပဲဥက္ကလာပမြို့ကြီးကိုအဲ့တော့အတိပေးရင်အဲလှုပ်ရင်လှုပ်ကြပေါ့ဗျာမလှုပ်ဘဲနဲ့နေလို့ကတော့အဲစိတ်သာချစိတ်သာချဘာကြောင့်လဲတဲ့ဥပဇင်ကတော့အဲတရားဓမ္မများမြင်လို့သိလို့တရားဓမ္မများအသိပေးရတာပါဗျအခုကဥပဇင်းကနောက်ပိတ်ဆုံးသာသနာကိုလိုက်ပြီးတော့ပြုတ်နေရလို့ဒါကြောင့်မလို့မြောက်ဥက္ကလာပကလည်းဒီမဲ့အရိယသူတော်ကောင်းတွေရှိရဲ့ဆိုပြီးတော့ဒါပြီးသာသနာကြီးလာပြုတ်တာပါဗျအဲ့ဒီတော့ကျင့်ညာအထောက်ကြပါလို့ဒါကြောင့်မလို့အသိပေးတာပါမကြင့်မကြံပဲနဲ့များတော့ဒါနာလေးတွေနဲ့တင်းတိမ်မနေနဲ့သီလလေးတွေနဲ့တင်းတိမ်မနေနဲ့သေဂာနီးဆဲဆဲကြတော့တရားဓမ္မများမိစ္ဆာဒိဋ္ဌိအမြင်အသိကနေပြီးအပယ်လေးပါပို့လိုက်တော့ဒါနကလည်းအကျိုးမပေးနိုင်တော့ဘူးသီလကလည်းအကျိုးမပေးနိုင်တော့ဘူးသူတို့ကကံပေါ်တဲ့တရားတွေကိုအဲ့ဒီတော့အယူမအမမအစွဲမမိစ္ဆာဒိဋ္ဌိကြီးကနေပြီးအပယ်လေးပါပို့ရရောဟောဒါနကုသကစေရနာသီလကုသကစေရနာကနောက်ဆုံးဝေးလိုက်ရအဲ့ဒါပါလေတဲ့မိစ္ဆာဒိဋ္ဌိကနေပြီးအပယ်ပို့ရကြပဲဒါနကပို့တာမဟုတ်ပါဘူးဗျသီလကလည်းပို့တာမဟုတ်ပါဘူးဗျကျောင်းကြီးတွေကဆောက်ပြီးတော့ကိုဆောက်တာကအပယ်ပို့တာမဟုတ်ဘူးသားလေးတွေရှင်ပြုတ်တာကအပယ်ပို့တာမဟုတ်ဘူးအပယ်လေးပါပို့တဲ့ကံကဘယ်ကံလဲတဲ့အယူမအမမခုနကတော့46နဲ့လုံးလုံးမြင်တဲ့အမြင်ကြားတဲ့အကြားတွေနာတဲ့အနာတွေစားတဲ့အစားတွေထိတဲ့အထိတွေသိတဲ့အသိတွေအဲ့ဒီဟာကအပယ်ပို့ရကြတော့တေဂာနီဆဲဆဲကြတော့အဲ့ဒီမိစ္ဆာဒိဋ္ဌိကြအပယ်ပို့ရရောအဲဒါနကလည်းမကယ်နိုင်ဘူးသီလကလည်းမကယ်နိုင်ဘူးသမထကလည်းမကယ်နိုင်ဘူးဘယ်ကယ်နိုင်မိစ္ဆာဒိဋ္ဌိကြအပယ်ပို့အဲ့ဒါကြောင့်မလို့ဒကာဒကမများတရားဆိုတာလည်းတထိုင်နေနဲ့ရတယ်လို့ဒါကြောင့်ပါရမီဆိုတာမပြောနိုင်ဘူးအဲ့ဒါကြောင့်မလို့ကျင့်ညာအားထုတ်ကြပါလို့ဥပဇင်းကအသိပေးပါတယ်လို့မကျင့်ဘဲနဲ့တော့မနေနဲ့ရေစုံပြောတော့မယ်အဲဒုက္ခကြီးနဲ့ကျင်းစီတွေးတော့မယ်အဲ့ဒါကြောင့်မလို့ဒကာဒကမများခုနဟောလိုက်တာကမမြင်အပ်တဲ့တရားမသိအပ်တဲ့တရားမကြားအပ်တဲ့တရားမသိအပ်တဲ့တရားမနာအပ်တဲ့တရားမသိအပ်တဲ့တရားမစားအပ်တဲ့တရားမသိအပ်တဲ့တရားမထိအပ်တဲ့တရားမသိအပ်တဲ့တရားမသိအပ်တဲ့တရားအဲခုနကတော့ဟောလိုက်တဲ့ဥစ္စာကမိစ္ဆာဒိဋ္ဌိအမြင်အသိတွေအဝိဇ္ဇာအသိတွေအဲ့ဒီအသိဟောတယ်အပေကိုသုံးသုံးမြုံမဲ့အသိတွေအဲ့ဒီလို46နှစ်လုံးကဥပဇင်အဲ့ဒီအသိတွေအပေသွားမဲ့သိတိ
အဲ့ဒါမိစ္ဆာဒိဋ္ဌိအသိကိုဟောတာနော်တမာဒိဋ္ဌိဟောတော့မယ်ခုနတော့ကအပယ်ကိုစုံစုံမြုံမဲ့အသိမပေါ်တဲ့အသိအဲ့ဒီလိုမြင်ရင်အဲ့ဒီလိုသိရင်လူ၁၀သိသိလူတယောက်မှမဖြစ်ဘူးဘာကြောင့်လဲတဲ့အပယ်လေးပါးကိုမြုံမှားယူလူသေးလို့လူမဖြစ်ဘူးအဲ့ဒီတော့လုံရင်လုံကြအဲ့ဒီတော့ခုနတော့ကအပယ်ကိုကြတဲ့ကံနေဟောပါပြီတဲ့အရှင်ဘုရားအပယ်ကြတဲ့ကံတော့ဟောပြီအပယ်လွတ်တဲ့ကဟောပါအောင်လို့တရားဓမ္မကမေးစရာအကြောင်းတရားရှိတယ်။ဟောစိတ်ကိုဟောမယ်။ခုနတုန်းကအပယ်ကြမယ်စိတ်။အခုအပယ်လွတ်တဲ့စိတ်အပယ်လွတ်တဲ့စိတ်ကဘယ်စိတ်လဲတဲ့။သမာဓိဋ္ဌိ။ခုနဟောတာကမိစ္ဆာဓိဋ္ဌိအသိအမြင်။အခုဟောမှာကသမာဓိဋ္ဌိအမြင်အသိအမြင်။ဘယ်လိုသမာဓိဋ္ဌိအမြင်လဲတဲ့။သမထဝိပဿနာတရားကျင့်ကြအထုတ်တဲ့ယောဂီပုဂ္ဂိုလ်မှသိကောင်းတဲ့တရားသမထဝိပဿနာတရားမကြင့်မကြံမအထုတ်တဲ့ပုဂ္ဂိုလ်သိပါမလားဘယ်တော့မှမသိဘူးအဲ့ဒီတော့ဒကာဒကာမများအခုဟောမယ့်တရားကဘာလဲတဲ့သမာဓိဋ္ဌိအမြင်အသိကိုဟောတော့မယ်ဘုရားဟောထားတယ်မြင်အပ်တဲ့တရားသိအပ်တဲ့တရားကြားအပ်တဲ့တရားသိအပ်တဲ့တရားနားအပ်တဲ့တရားသိအပ်တဲ့တရားစားအပ်တဲ့တရားသိအပ်တဲ့တရားထိအပ်တဲ့တရားသိအပ်တဲ့တရားဘုရားကတရားနှစ်ပါးရှိတယ်တရားနှစ်ပါးသမာဓိဋ္ဌိနဲ့မိစ္ဆာဓိဋ္ဌိနဲ့ဟောတရားနှစ်ပါးသမုဒိသစ္စာပရမသစ္စာလေ။သမုဒိသစ္စာနဲ့ကဓမ္မတာ။ခုနကဟောလိုက်တာဓမ္မတာနဲ့ကလုတ်တဲ့လုံငန်းစင်ဟောတာ။ပုရုဇင်များလုတ်တဲ့လုံငန်းစင်ဟောတာ။ပုရုဇင်နဲ့ကလုတ်တဲ့လုံငန်းစင်ကဓမ္မတာ။အဲ့ဒါပါလေတဲ့။ဓမ္မတာနဲ့ကသမုဒိသစ္စာ။အဲသာသနာနဲ့ကပရမသစ္စာ။ပရမသစ္စာနဲ့ကလုတ်တဲ့လုံငန်းစင်ကပါလေတဲ့။သမာဓိဋ္ဌိအသိအမြင်အဲ့တော့ကံကတ္တသမုဒိသစ္စာရယ်ပရမသစ္စာရယ်အဲသမုဒိသစ္စာပရမသစ္စာကံကတ္တခြောက်အောင်မယ်အဲ့တော့အခုဟောမှာကသမာဓိဋ္ဌိဆိုတော့ဝိပဿနာတရားကျင့်ရအထုတ်တဲ့ယောဂီပုဂ္ဂိုလ်တော့အမှန်မြင်အမှန်သိတာဘယ်လိုမြင်ဘယ်လိုသိလဲတဲ့ဘုရားဟောထားသတိပဋ္ဌာန်တရား၄ပါးရှိသတိပဋ္ဌာန်တရား၄ပါးရှိတော့ဘုရားကသတိပဋ္ဌာန်တရား၄ပါးကလွဲလို့နိဗ္ဗာန်ရောက်ကြောင်းတရားမရှိဘူးအဲဘယ်လိုဟောထားလဲတဲ့ဘုရားကသတိပဋ္ဌာန်တရားလေးပါကာယသတိပဋ္ဌာန်ကာယ ानु ပါဒနာဝေရဏသတိပဋ္ဌာန်ဝေရဏ ानु ပါဒနာစိတ်ဓာသတိပဋ္ဌာန်စိတ်ဓာ ानु ပါဒနာဓမ္မသတိပဋ္ဌာန်ဓမ္မ ानु ပါဒနာတဲ့ဘုရားဟောထားအလကားထားဖြစ်ခဲ့တဲ့ဟာဒီပို့ဘူးအဲဘာကြောင့်လဲတဲ့သတိပဋ္ဌာန်တရားလေးပါးနဲ့လိုက်လို့ရှိရင်တရားဆိုတာကတထိုင်နဲ့လည်းသဘောပေါက်ပါလိမ့်မယ်ဒါကြောင့်မလို့ဒကာဒကာမများဆရာလည်းအရေးကြီးပါတယ်လို့ဆရာကလည်းသမာဓိဋ္ဌိညာသမာဓိဋ္ဌိမျက်စိဖြစ်ပါမှဆရာကလည်းသောတာပန်အတိသိပါမှဆရာကလည်းသောတာပန်ဖြစ်ပါမှဆရာကလည်းသရဂံဖြစ်ပါမှဆရာကလည်းအနာဂံဖြစ်ပါမှဆရာကလည်းအာသဝကုန်ခန်းပါမှဆရာကလည်းဘာမှမဖြစ်ဘူးတဲ့စောင့်ကြည့်လေကြည့်ပြီးတော့တခါတည်းသင်ညာနဲ့ပြလို့ရတော့အာခဲရင်ပါတယ်သင်ညာနဲ့ပြတော့သင်ညာပဲရှိမှာပေါ့အဲ့ဒီတော့သဘာဝဖြစ်ပေါ်တဲ့ယုံနံသဘာဝတွေကိုသဘောတရားတွေကိုသာမြင်ညာလက္ခဏာကိုသိပါမှမသိလို့ရှိလို့ကတော့ရေစုံပြောနေမယ်ဗျာသင်ညာလေးသိလို့နော်တင်တိမ်မနေနဲ့ပေဃာနိဆဲဆဲကြတော့ဒိဋ္ဌိကြီးလာတယ်မိစ္ဆာဒိဋ္ဌိအဲ့ဒီတော့ဖျားထားဖြစ်ခဲ့တာအလကားထားဖြစ်ခဲ့တဲ့တရားမျိုးမဟုတ်ဘူးဘယ်တရားလဲတဲ့ကာယသတိကာယဝေရဏစိတ်တဓမ္မတဲ့အဲ့ဒီတော့ဝိပဿနာယောဂီပုဂ္ဂိုလ်ကျင့်လိုက်တဲ့အချိန်ခါဘယ်လိုကျင့်လဲတဲ့ဖျားကဟောထားတယ်ခန္ဓာ၅ပါးဘယ်လိုခန္ဓာ၅ပါးဟောလဲတဲ့ယုပေခန္ဓာဝေရဏခန္ဓာသင်ညာခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာနံခန္ဓာလေးပါယုတ်တရားခန္ဓာ၅ပါးတဲ့ခန္ဓာ၅ပါးဟာဘယ်ခန္ဓာကိုရှုရှုတရားရမှာပဲသမထကတော့40ရှိတယ်ကြိုက်တာလောက်ကြတာပေါက်တော့တစ်ခုပဲဓာတ်ကိုပေါက်သွားတဲ့ပုံကိုရှိတယ်ခန္ဓာကိုပေါက်တဲ့ပုံကိုရှိတယ်နာဣလက္ခဏာပေါက်တဲ့ပုံကိုရှိတယ်ယုတ်ဣလက္ခဏာပေါက်တဲ့ပုံကိုရှိတယ်အတုပဣလက္ခဏာပေါက်ကိုပေါက်တဲ့ပုံကိုရှိတယ်အဲလက္ခဏာဒီလက္ခဏာဒီအဲ့တော့ဓာတ်ဣသောတာပန်နာဣလက္ခဏာမြင်တဲ့သောတာပန်ယုတ်ဣလက္ခဏာမြင်တဲ့သောတာပန်အတုပဣလက္ခဏာမြင်တဲ့သောတာပန်ခန္ဓာ၅ပါးမြင်သွားတဲ့သောတာပန်အာယတနာဣမြင်သွားတဲ့သောတာပန်နာဣအကြောင်းအကျိုးမြင်တဲ့သောတာပန်ယုတ်အကြောင်းနာအကျိုးမြင်သွားတဲ့သောတာပန်သောတာပန်นี่စိတ်တွေခွဲလိုက်မယ်ဆိုလို့ရှင်ပြအမလီပြောဟောလို့မကုန်နိုင်တော့စိတ်တွေပြောခြင်းလို့စိတ်တွေစိတ်တွေအဲ့တော့လုံရင်လုံကြဗျာအခုဒီသာသနာကြီးမှီတဲ့အချိန်ခါမှာမပြော်ကြနဲ့တော့ပြော်လို့ရှိရင်ရေစုံပြောတော့အပယ်လေးပါးကိုများက
သွားပြီဆိုရင်အရင်မရေရမြတ်စွာဘုရားအလောင်းကိုမမျောနဲ့တော့အပေပုံရောက်သွားပြီဆိုခွေးဖြစ်ပြီဆိုရင်တော့ဝက်တီနွားတွေရေတဲ့ငါးတွေဖြစ်ပြီကိုကျွန်းနေပြီအခုဒီနာဩကလာပဆိုတဲ့ဥစ္စာကငမိုးရိတ်ကြီးကလည်းနေပါပြီနဲ့ဗျာအဲ့တော့လုံရင်လုံမလုံလို့ရှိရင်ငမိုးရိတ်ကြီးအကုန်လိမ့်ကြကုန်မယ်အဲ့တော့ဘာကြောင့်လဲတဲ့လောဘတီအများနေတာကိုလောဘစိတ်ဆိုတော့ပိတ်တာကိုအဲ့ဒါရေတဲ့ကိုလိမ့်ကြကုန်ပါများအဲ့တော့စူးစမ်းကြအဲ့တော့အသိလာပေးတာပဲအသိစိတ်ကလေးတွေဩကလာပမြို့ကိုလာပြီးတော့အသိပေးတာအဲ့တော့သတိပဋ္ဌာန်တရား၄ပါးဟာဝိပဿနာယောဂီပုဂ္ဂိုလ်ဟာဖြင့်အသိညာဝိဇ္ဇာညာရလာပြီဆိုလို့ရှိရင်ဖြင့်အာနာပါနသတိကိုယူယူသမထကတော့40ရှိတာပဲကြိုက်တာလောက်ကြတာပဲပေါ့တော့တခုပါပဲတဲ့အဲ့တော့သတိပဋ္ဌာန်တရား၄ပါးဖရာဟောထားတယ်ကာယဝေဒနာစိတ်ဓာတ်ဓမ္မရဥပဒေတို့ကျင့်လာခဲ့တယ်အကျင့်တွေကဘယ်လိုကျင့်လာခဲ့တယ်ကနဦးစိတ်ကလေးအာနာပါနသတိကိုယူလိုက်ဘယ်လိုယူလိုက်အစ္ဆတကတနာကတွန်းလိုက်တယ်ဝါယောဗဟိတာကကံပေါ်လိုက်တယ်ဝါယောတွန်းတဲ့သဘောလေးကိုအသီလေးကိုလိုက်လိုက်တယ်ကံတဲ့ဟာလေးကိုအသီလေးကိုလိုက်လိုက်တယ်တွန်းသဘောလေးကိုသိလိုက်ကံသဘောလေးကိုသိလိုက်ဒါပဲသိတာအောက်ကကြာကြာထိုင်ပါမြလာတော့ဝေဒနာဖြစ်လာဝေဒနာဖြစ်လာတော့နာသည်ပြတွန်းတယ်ကံတယ်လို့သိနေတဲ့စိတ်ကလေးဟာမနေနိုင်တော့ဘယ်သွားလဲဝေဒနာသွားခံစားရင်ဝေဒနာသွားသိတင်းနာပေါ်တော့တင်းတယ်လို့သွားသိတင်းတယ်လို့သွားသိတော့အဲ့ဒီတင်းတဲ့သဘောတရားလေးကိုအစနဲ့အလယ်နဲ့အဆုံးနဲ့အသီးလေးဆောင်းလိုက်တာလိုက်လိုက်တဲ့အချိန်ခါမှာကနဦးစိတ်ကလေးဟာနာသီးပြတွန်းတာကံတာလေးသိနေတာကာယသတိပ္ပတာဝေဒနာသွားပြီးခံစားရကြဝေဒနာသတိပ္ပတာဝေဒနာကိုအတိလေးဆုံးသွားတယ်တဲ့ဓာတ်ကြီးလေးပါရှိတဲ့အ낵ကပထဝီဓာတ်ဖောက်ပြန်လာတဲ့အချိန်ကတင်းတာပေါ်လာတော့တင်းတာအစအလေအဆုံးလိုက်တယ်အတိလေးဆုံးသွားဆုံးသွားတာစိတ်ဓာတ်သတိပ္ပတာစိတ်ဓာတ်သတိပ္ပတာခဏပဲစိတ်တစ်ခဏလေးပဲချမ်းလာလိုက်နောက်တစ်ခါပြန်ပြီးတော့တင်းတာကချုပ်သွားပြီးတောင့်တာပေါ်လာတောင်းနာပေါ်လာပြန်တော့တခါဒုက္ခပြန်ခံစားပြန်နာခံစားပြန်တော့ဩနာဟာနာကိုလိုက်တာကိုဖခင်ကဟောထားတယ်ဝေဒနာနာလို့ဆိုထားတော့ညာဤသိမှုသဘောကိုလိုက်နာရာကြီးကိုမလိုက်နာရာကြီးလိုက်ရင်တော့အပေသွားကြိုက်တာကြီးနာရာကြီးသိရင်အပေသွားပူရာကြီးသိရင်တော့အပေသွားအဲ့တော့ဖခင်ကဟောထားတယ်ဝေဒနာနာနဲ့နာကိုသိမှုသဘောကိုလိုက်အဲ့တော့ဝေဒနာဒီနာဤသဘောကိုလိုက်တော့ဩနာဟာဒုက္ခနဲ့ဒုက္ခခံစားနေပါလားခုနတုန်းကတော့ဒုက္ခခံစားဒုက္ခခံစားပြီးတော့ဒုက္ခဝေဒနာကုံဆုံးသွားတော့စိတ်ကလေးကချမ်းသာပြီးတော့အေးအေးတက်ကလေးခံစားလိုက်ခံစားပြီးတော့တခါပြန်ပြီးတော့ဒုက္ခခံစားပြန်ပါလားဩနာဤလက္ခဏာဒုက္ခနဲ့ဒုက္ခခံစားနေတဲ့သဘောတရားပါလားလို့ဒီလိုသိလားစိတ်ဒါခန္ဓာကိုရှာမှသိမှာခန္ဓာမရှာလို့တော့သိမှာမဟုတ်ပါဘူးအဲ့တော့ခန္ဓာရှာလိုက်တော့စိတ်တွေကိုသိအဲ့တော့နာဤသဘောတရားပါလေ။ဩဒုက္ခနဲ့ဒုက္ခခံစားတဲ့သဘောတရားပါလား။နာငါလည်းသူသဘောပဲ။ဒီလိုသိလား။နာငါလည်းသူသဘော၊ယုတ်ကလည်းသူသဘောပဲ။ဒီလိုသိလား။မြင်းနေတာကြီးကလည်းအတုပသဘောပဲလို့ဒီလိုသိလား။အဲ့တော့ဩနာငါဒုက္ခဒုက္ခခံစားတဲ့သဘောကလည်းသူသဘော။မဟာဗုဒ္ဓတကြီးလေးပါဖောက်ပြန်နေတဲ့ယုတ်တွေကလည်းတင်းတဲ့သဘောကလည်းသူသဘော၊တောင်းတဲ့သဘောကလည်းသူသဘော၊ထုံတာကလည်းသူသဘော။အောက်နာကလည်းသူသဘော။ကြိုက်လာတာကလည်းသူသဘော။ကြက်လာတာကလည်းသူသဘောချွေးတွေယိုကြလာတာလည်းသူသဘောပူတာကလည်းသူသဘောအေးတာကလည်းသူသဘောလှုပ်တာကလည်းသူသဘောကန်တာကလည်းသူသဘောရုပ်တွေကလည်းသူသဘောသူဆောင်နေပါလားနန္တကလည်းဒုက္ခနဲ့ဒုက္ခနဲ့ခံစားနေပါလားမြင်းနေတာကြာတာကြာအတုပါကြီးပါလားအယိုးစုကြီးပါလားဒါအပုပ်အသောကြီးဒီယုတ်ကြီးဟာဘာမှသိတတ်တဲ့တရားမရှိပါလားလို့သောယုံတာနာယုတ်ကိုလည်းသိတယ်ယုံနာကိုလည်းကွဲသွားနာယုတ်ကိုလည်းသိတယ်ယုံနာကိုလည်းသိတယ်နာယုတ်ကဘယ်ဟာလဲယုံနာကဘယ်ဟာလဲနာအကြောင်းယုံကျုံယုံကြောင့်နာကျုံအဲ့ဒါသိသွားယုံနာလည်းခွဲသွားယုတ်ကိုလည်းပိုင်းခြားပြီးသိလိုက်ကြံနာကိုလည်းပိုင်းခြားသိလိုက်ကြံဖခင်ကဟောထားတယ်နာကိုပိုင်းခြားသိရမယ်တဲ့ယုတ်ကိုပိုင်းခြားသိရမယ်တဲ့တချို့ပြောလေပြောတာရှိတယ်နာကိုပိုင်းခြားယုတ်ကိုပိုင်းခြားသိတယ်အဲနာမရူပပြိစေတာညာလို့အဲ့ဒီလိုပြောတယ်အဲ့ဒီလိုတော့မသိဘူးယုတ်ကိုခန္ဓာကိုရှာတော့ယုတ်ကိုပိုင်းခြားတဲ့သိတဲ့စိတ်ကလေးနာကိုပိုင်းခြားသိတဲ့စိတ်ကလေးဒါတော့သိတယ်ဗျစာတဲ့ကယုံနာနာမရူပပြိစေတာညာတော့မသိဘူးခန္ဓာကကြာထားတဲ့အသည့်ကတော့စိတ်ကလေးတွေတော့အကုန်သိတယ်။ဘာလဲတဲ့။ဩဒီမှာရှုလိုက်တဲ့အချိန်ကရုပ်ကိုပိုင်းခြားတဲ့စိတ်။နာမ်ကိုပိုင်းခြားတဲ့စိတ်။ဒါတွေတော့အကုန်သိတယ်။ယုံနာလည်းအပိုင်းပြက်ကွဲနေ။ဘယ်လိုကွဲလဲ။နောက်ကျတော့စိတ်ကလေးတွေကိုယုံနာကိုပိုင်းခြားတဲ့စိတ်။နာမ်ကိုပိုင်းခြားတဲ့စိတ်ကိုနောက်ကျမှကွဲ။အဲ့တော့အခုကယုံနာကွဲတဲ့သဘောတရားကိုသတိပဋ္ဌာန်တရား၄ပါးဟာသူ့သဘောမြင်လိုက်တော့ကနဦးစိတ်ကလေးဟာကာယသတိပဋ္ဌာန်
ဝေရဏဘုသွားပြီးတော့သိလိုက်တာကဝေရဏသတိပဋ္ဌာန်ဝေရဏဒီအကုန်ဆုံးသွားတော့စိတ်ဓာတ်သတိပဋ္ဌာန်သူသဘောသူဆောင်နေပါလားလို့သိလိုက်တော့ဓမ္မသတိပဋ္ဌာန်သတိပဋ္ဌာန်တရားလေးပါဆုံးလိုက်ဆုံးလိုက်တော့ဆုံးသွားဆုံးသွားတော့ယုံနာသဘာဝတွေသိနာဤလက္ခဏာခံစားမှုလည်းသိယုံဤဖောက်ပြန်မှုလက္ခဏာတွေလည်းသိအတုပကြီးကလည်းသဘာဝသဘောတရားကြီးကိုလည်းသိအဲ့ဒီလိုသိလာတော့ဩသတ်သက်ရှိပဲသူသဘောသူဆောင်ပါလားလို့ဣစ္ဆတသန္တာကနေပြီးတော့ဖောက်ပြန်တဲ့သဘောကလည်းသတ်သာဒုက္ခရဲ့ဒုက္ခရဲ့ခံစားနေတဲ့နာကလည်းသတ်သာပါလားမြင်နေတဲ့အတုပကြီးကလည်းသတ်သာပါလားအဲ့ဒီလိုကွဲကွဲလိုက်တာဣစ္ဆတသန္တာကကွဲလိုက်တော့ဗဟိတကြပြန်တော့ကွဲပြီဣစ္ဆတသန္တာကမှမကွဲရင်ဗဟိတဘယ်တော့မှမကွဲဘူးဣစ္ဆတသန္တာကနေပြီးတော့ဖောက်ပြန်တဲ့သဘောရဲ့ခံစားတဲ့ဒုက္ခဒုက္ခခံစားတဲ့သဘောရဲ့မြင်တဲ့အတုပသဘောကြီးရဲ့အယုစုကြီးရဲ့ဒီလိုမြင်ပြီးမှသုဋ္ဌာဏနာဣလက္ခဏာယုတ်ဣလက္ခဏာအတုပဣလက္ခဏာအဲ့ဒီလက္ခဏာ၃ပါးကိုဖျားကြိုက်နှစ်သက်တဲ့လက္ခဏာမြင်ပြီဆိုရင်ဗဟိတလည်းလက္ခဏာ၃ပါးမြင်ပြီဘယ်လိုမြင်မလဲတဲ့ဩမြင်လိုက်တာကအတုပအယုစုကြီးပါလားမြင်ပြီးတော့ယုတ်ယုတ်ချင်းမြင်ပြီးမှနံခံစားလိုက်ပါလားဒုက္ခနဲ့ဒုက္ခနဲ့ခံစားတဲ့သဘောတရားသိပြီ။ဩမြင်တာကမျက်စိကမြင်တဲ့သဘောကလည်းသတ္တအတုပါကြီးကသတ္တဒုက္ခဒုက္ခခံစားနေခံစားတဲ့သဘောကလည်းသတ္တအတန်ကလည်းသတ္တနာကလည်းသတ္တခံစားတဲ့သဘောကလည်းသတ္တသတ္တစီကွဲနေပြီ။အနတ်ကလည်းသတ္တနှာခေါင်းကလည်းသတ္တခံစားတဲ့သဘောနာကလည်းသတ္တလျှာကလည်းသတ္တရာသာယုတ်ကလည်းသတ္တခံစားတဲ့သဘောကလည်းသသအတွေ့ကလည်းသသကိုယ်ကလည်းသသခံစားတဲ့သဘောကလည်းသသမနောကလည်းသသဓမ္မကလည်းသသခံစားတဲ့သဘောကောင်းမကောင်းခံစားနေတဲ့နာကလည်းသသအဲ့ဒီလိုအပိုင်းပြဗဟိတလည်းကွဲပြန်အဲ့ဒီလိုကွဲမှအပဲလွတ်တယ်ဗျာဒီလိုမှမကွဲလို့မိမမြင်မိမသိအဲလေးပဲထောက်ရဲ့သာစင်းတော့ဓကမအမြင်ဓကမသိချောတာမြင်ချောတာသိဒကာမြင်ဒကာသိလေးပဲသာရဲ့စင်းကြတော့အဲ့ဒီလိုသာမြင်ရင်ယုံနံကွဲလို့လားတဲ့မကွဲဘူးအဲ့ဒီလိုမြင်လို့အဲ့ဒီလိုသာသိပြီဆိုရင်ကိုချိုးနေပြီလားမှတော့စိတ်သာကြတော့အဲ့တော့တရားတော်မှာပြအခုဟာခန္ဓာကရှာလိုက်တဲ့အချိန်ခါယုံနံကွဲဖို့အဲယုံနံကွဲပြီးတော့ဘာမြင်လာတယ်တဲ့ခန္ဓာဣသဘောတရားကိုမြင်လာဘယ်လိုမြင်လာလဲဩနာဣသဘောတရားဩဘယ်လိုလဲဝေဒနာဒီနာမလားဒုသိသိလာတဲ့အချိန်ခါကြတော့ဝေဒနာဒီနာမယ်ဓာတ်ကြီးလေးပါကလဲတင်းတဲ့သဘောတောင်းတဲ့သဘောထုံတဲ့သဘောအောင်းတဲ့သဘောတွေစိတ်တွေဖြစ်ပြနေတဲ့စိတ်တသင်္ခါရတွေပါလားဘယ်လိုစိတ်တွေဖြစ်နေငါအတိတ်ကတော့မသိခဲ့တုန်းကပြည့်နေရှိတာကတော့ဝေဒနာဒီနာမယ်ရုပ်ဝေဒနာဖောက်ပြန်တဲ့ရုပ်ဝေဒနာပါလားဝေဒနာဒီနာမလားနာဤသဘောပါလို့တတ်တယ်အော်နာဤသဘောခံစားပြီးပြည့်တဲ့သဘောအဲ့ဒီလိုသိသိလိုက်တော့ဩအတိတ်ကာလတုန်းကငါသိလာတဲ့အသိတွေကဝေဒနာဘောကနေပြီးတော့စိတ်တသင်္ခါရတွေဖြစ်ပြနေတဲ့စိတ်တွေဖြစ်ပြနေတာတင်တာပေါ်တင်တယ်လို့သိတဲ့စိတ်တောက်တာပေါ်တော့တောက်တယ်လို့သိတဲ့စိတ်ထုံတာပေါ်တော့ထုံတယ်လို့သိတဲ့စိတ်အောက်တာပေါ်တော့အောက်တယ်လို့သိတဲ့စိတ်ကြိုက်တာပေါ်တော့ကြိုက်တယ်လို့သိတဲ့စိတ်ကြက်တာပေါ်တော့ကြက်တယ်လို့သိတဲ့စိတ်ချွေးတွေယူကြလာတာပေါ်တော့ချွေးတွေယူကြလာတာသိတဲ့စိတ်ပူတာပေါ်တော့ပူတယ်လို့သိတဲ့စိတ်အေးတာပေါ်တော့အေးတယ်လို့သိတဲ့စိတ်လှုပ်တာပေါ်တော့လှုပ်တယ်လို့သိတဲ့စိတ်မူးတာပေါ်တော့မူးတယ်လို့သိတဲ့စိတ်အာစိတ်တသင်္ခါရဖြစ်ပြနေတယ်မရှိတဲ့စိတ်တွေပါလားလို့ဒီလိုသိတယ်ရှိတဲ့စိတ်ကငါအတိတ်ကတော့မသိခဲ့မရှိတဲ့စိတ်တွေကိုဖြစ်ပြနေတဲ့စိတ်တသင်္ခါရတွေဖြစ်ပြနေတဲ့စိတ်တွေပါဖောက်ပြန်နေတဲ့စိတ်တွေပါလားမရှိတဲ့စိတ်တွေပါလားရှိတဲ့သဘာဝစိတ်ကဘာစိတ်လဲဝေဖောက်ပြန်တဲ့ရုပ်ဝေရဏဝေရဏာဒီနာဤလက်နာဤသဘောနာဤသဘောကဘာလဲသူသဘောအပါလုတ်တာတလဲနာဤလက္ခဏာကဘာလုတ်တာတလဲဒုက္ခရဲ့ဒုက္ခရဲ့ခံစားတဲ့သဘောတရားသာရှိပါလားဆိုတော့ဟောယုတ်ဝေရဏဘောကဓာတ်ကြီးလေးပါဘောကနေပြီးတော့ရှုလိုက်တဲ့အချိန်ခါမှာတင်းတယ်လည်းမရှုတော့ဘူးတောင်းတယ်လည်းမရှုတော့ဘူးဖောက်ပြန်တဲ့ယုတ်ဝေရဏပါလားဆိုတော့ဖောက်ပြန်တဲ့သဘောကိုသိလိုက်တာကယုတ်ကိုပန်းချသိလိုက်တဲ့စိတ်ကလေးဖောက်ပြန်တဲ့ရုပ်ကိုသိလိုက်တာဖောက်ပြန်တဲ့သဘောလေးကိုသိလိုက်တာရုပ်ကိုပိုင်းခြားတဲ့သိတဲ့စိတ်နောက်စိတ်ကလေးကဝေဒနာကိုသိလိုက်တာနာမ်ကိုပိုင်းခြားသိလိုက်တဲ့စိတ်အဲ့ဒီနာမ်ရုပ်ကိုဖောက်ပြန်တဲ့သဘောရယ်ဖောက်ပြန်တဲ့ရုပ်ဝေဒနာကိုနာမ်ရုပ်ကိုတွဲပြီးသိလိုက်တဲ့စိတ်
နာယုတ်တွဲတိလိုက်တဲ့စိတ်ကနေပြီးအဲ့ဒီနာယုတ်ကိုချီကန်တော့မယ်လက်လွှဲတော့မယ်ဝေဒနာသည်ဖောက်ပြန်တဲ့ယုတ်ဝေဒနာဝေဒနာသည်နာရဲဆိုတော့အဲ့ဒီယုတ်နာနာပါချီကနေလိုက်ပြီဝေဒနာနာစိတ်ကိုဖြစ်သွားစိတ်ကလေးစိတ်ကလေးနာစိတ်ဖြစ်သွားနာစိတ်ကနေပြီးတော့အဲ့ဒီနာစိတ်ကိုနာကိုခန္ဓာ၅ပါးဖြစ်နာခန္ဓာ၅ပါးကနေလွတ်လွတ်ပြောက်လိုက်တော့အဲ့ဒီနာကနေပြီးတော့အော်နာဤသဘောဘာလို့တတ်တယ်လဲသူ့သဘောကခံစားပြီးပြက်တဲ့သဘောတရားသာမြင်ညာလက္ခဏာပဲလို့သိဟောဆုံးသွားနာဖြစ်ဖြစ်ဆုံးသွားနာဖြစ်ဖြစ်ဆုံးသွားတော့ခန္ဓာကိုယ်ကရှာလိုက်တဲ့အချိန်ခါမှာတင်းနာလည်းမရှိတော့ဘူးတောင်းနာလည်းမရှိတော့ဘူးထုံနာလည်းမရှိတော့ဘူးအောက်နာလည်းမရှိတော့ဘူးတင်းနာပေါ်လည်းခံစားပြီးပြက်တဲ့သဘောတောင်းနာပေါ်လည်းခံစားပြီးပြက်တဲ့သဘောထုံနာပေါ်လည်းခံစားပြီးပြက်တဲ့သဘောအဲအောင်လာတာပေါ်လည်းခံစားပြီးပြက်တဲ့သဘောကြိုက်လာတာပေါ်လည်းခံစားပြီးပြက်တဲ့သဘောကြက်လာတာပေါ်လည်းခံစားပြီးပြက်တဲ့သဘောချွေးတွေရိုကြလာတာပေါ်လည်းခံစားပြီးပြက်တဲ့သဘောပူတာပေါ်လည်းခံစားပြီးပြက်တဲ့သဘောအေးတာပေါ်လည်းခံစားပြီးပြက်တဲ့သဘောလှုပ်တာပေါ်လည်းခံစားပြီးပြက်တဲ့သဘောတွန်းတာပေါ်လည်းခံစားပြီးပြက်တဲ့သဘောရားတာပေါ်လည်းခံစားပြီးပြက်တဲ့သဘောဟောစိတ်ဓာတ်သင်္ခါရတွေချုပ်ဘူးမရှိတဲ့စိတ်တွေချုပ်ပြီးရှိတဲ့စိတ်ကလေးပြစ်စုံပံပေါ်လာတဲ့ယုံနာကိုခံစားပြီးပြက်တဲ့သဘောတရားလေးသာမြင်ညာလက္ခဏာဒါပဲရှိတော့ဟောစိတ်ဓာတ်သင်္ခါရဝေဒနာတဏှာမရှိတော့ဘူးဝေဒနာမှာစိတ်တသင်္ခါရမရှိတော့ဘူးဝေဒနာလွတ်သွားပြီဖခင်ကအဝိဇ္ဇာတဏှာဥပါဒံဘဝဓာတိဖခင်ဟောအဲ့တော့ဝေဒနာဘောကနေပြီးတော့တင်းနေတောက်နေထုံနေကျင်းနေပူတယ်အေးတယ်လှုပ်တယ်ရွာတယ်အပယ်လေးပါသွားမဲ့ကံတွေမရှိတော့ဘူးຢာကဒေါသမောဟဆိုတဲ့စိတ်တွေမဖြစ်တော့ဘူးအဲ့ဒီဝေဒနာဘောကနေပြီးအပယ်ကိုလိမ့်ကြမယ်ငမိုးရိတ်သေးကိုလိမ့်ကြအောင်မယ်ဘာကြောင့်လဲတဲ့ဝေဒနာမှာလောဘစိတ်ဝေဒနာမှာမခံစားခြင်းနဲ့ဒေါသစိတ်အဲ့ဒီစိတ်တွေဖြစ်ပြီးဆိုရင်ကိုကျိုးနေကြပြီလားမအဲပမာရရှိအောင်လှုပ်ရင်လှုပ်ကြမလှုပ်လို့ရှိရင်ပြဝေဒနာပေါ်မှာစိတ်တသင်္ခါရတွေဖြစ်ပြနေတဲ့စိတ်တီဟာဖြင့်အမလီလေးလေးလဲတွေသင်္ဘောတွေနဲ့တင်းလို့မကုန်နိုင်ဘူးအဲ့ဒီတော့ဝေဒနာပေါ်ကနေပြီးစိတ်တီဖြစ်ပြနေတဲ့စိတ်တီချုပ်ကုန်ဘယ်စိတ်တီချုပ်ကုန်လဲတဲ့စိတ်တသင်္ခါရပရိစ္ဆသမုပ္ပါလဲနေတဲ့စိတ်တီချုပ်ကုန်ပရိစ္ဆသမုပ္ပါလွတ်သွားပြီဘယ်လိုလွတ်သွားလဲတဲ့ဝေဒနာတဏှာဥပါဒံဘဝဇာတိဝေဒနာပေါ်ကနေပြီးတော့ဘာဖြစ်နေလဲတဲ့ဝေဒနာတဏှာမကုတော့ဝေဒနာတဏှာကုရင်ဥပါဒါဖြစ်မယ်ဥပါဒါဖြစ်ရင်ဘဝရဘဝရရင်ဇာတိဖြစ်မယ်အဲ့တော့ဝေဒနာဘောကနေပြီးတော့နာဣလက္ခဏာခံစားပြီးပြက်တဲ့သဘောတရားလေးပြစ်စုံပံခံစားပြီးပြက်တဲ့သဘောတရားလေးဒါပဲသိတော့အစ္ဆတသဏ္ဍာန်ကမဟာဗုဒ္ဓကြီးလေးပါဘောကနေပြီးတော့ခံစားပြီးပြက်တယ်ဆိုတာစိတ်တသင်္ခါရချုပ်ပါအစ္ဆတသဏ္ဍာန်ကစိတ်တသင်္ခါရချုပ်သွားတော့တဲ့ဗိဓာကြပြန်တော့လဲတဲ့စိတ်တသင်္ခါရချုပ်ပြန်ဘယ်လိုကြောင့်ချုပ်တယ်လဲတဲ့နာဣလက္ခဏာရသွားပြီနာဣလက္ခဏာကိုခံစားပြီးပြက်တဲ့သဘောတရားလေးကိုအေကောဓမောတစ်ခုတည်းနဲ့တည်သွားပြီတည်သွားတော့မျက်စိတကနာရကတကနှာခေါင်းတကပါးစပ်တကတကား6ပေါက်ကအာယုံ6ပါးအာယုံ5အာယုံ6နဲ့တက်ခိုက်တက်ခိုက်လိုက်တဲ့အချိန်ကနာဣလက္ခဏာဒါပဲရှိတော့ဘယ်လိုလဲတဲ့စိတ်တသင်္ခါရတွေမရှိဘူးဘယ်လိုဖြစ်တယ်လဲအစင်းတစ်ခုပေါ်မှာလဲနာဤလက္ခဏာခံစားပြီးပြက်တဲ့သဘောအတန်နဲ့နာနဲ့တိမှန်လိုက်တဲ့အချိန်ကလည်းခံစားပြီးပြက်တဲ့သဘောတခုတည်းစိတ်တခုတည်းဖြစ်အနတ်ယုတ်ပေါ်လာပြန်တော့နှာခေါင်းနဲ့အနတ်နဲ့တိမှန်လိုက်တဲ့အချိန်ကလည်းအနတ်ယုတ်ပေါ်မှာခံစားပြီးပြက်တဲ့သဘောလျှာနေရသားနဲ့စားလိုက်တဲ့အချိန်ကရသားဤယုတ်ပေါ်မှာခံစားပြီးပြက်တဲ့သဘောအတွေ့ယုတ်ပေါ်မှာလည်းခံစားပြီးပြက်တဲ့သဘောဓမ္မဤယုတ်ပေါ်မှာလည်းခံစားပြီးပြက်တဲ့သဘောတကား၆ပေါက်ကအာယုံ၆ပါးခံစားပြီးပြက်တဲ့သဘောဖြစ်ဘယ်ဒါပဲရှိတော့နို့အေကောဓမောလို့ဖခင်ဟောထားတာဟုတ်အေကောဓမောလက္ခဏာတပါးတည်သွားပြီနာဣလက္ခဏာတပါးကိုခံစားပြီးပြက်တဲ့သဘောတရားတစ်ခုတည်းရှိတော့ရှိတော့မျက်စိဘောက်ကနေပြီးတော့မျက်စိကလည်းစိတ်တသင်္ခါရမရှိတဲ့စိတ်တွေမရှိတော့မရှိတဲ့စိတ်တွေချုပ်ကုန်ရှိတဲ့ပြစ္ဆုတ်ပံကပြစ္ဆုတ်ပါပေါ်လာတဲ့ယုံနာကခံစားပြီးပြက်တဲ့သဘောတရားလေးဒီစိတ်ဒီစိတ်တည်းရှိတော့မျက်စိဘောက်ကလည်းစိတ်တသင်္ခါရချုပ်ပဲစိတ်တည်လေတဲ့စိတ်တသင်္ခါရအပယ်လေးပါသွားတဲ့ကံဒီကိုမျက်စိပေါက်ကမိမာမြင်လို့မိမာသိတဲ့စိတ်ယောက်ျားမြင်လို့ယောက်ျားသိတဲ့စိတ်ချောတာလေးမြင်တော့ချောတယ်လို့သိတဲ့စိတ်လှတာမြင်တော့လှတယ်လို့သိတဲ့စိတ်ရှည်တာမြင်တော့ရှည်တာသိတဲ့စိတ်တူတာမြင်တော့တူတယ်သိတဲ့စိတ်ဝတာမြင်တော့ဝတာသိတဲ့စိတ်မဲတာမြင်တော့မဲတယ်သိတဲ့စိတ်ခွေးကိုမြင်တော့ခွေးကိုသိတဲ့စိတ်ဝက်ကိုမြင်တော့ဝက်ကိုသိတဲ့စိတ်ကြက်ကိုမြင်တော့ကြက်ကိုသိတဲ့စိတ်ရေကိုမြင်တော့ရေကိုသိတဲ့စိတ်နွားကိုမြင်တော့နွားကိုသိတဲ့စိတ်စိတ်ကိုမြင်တော့စိတ်ကိုသိတဲ့စိတ်
จ้าเซนูพญาจีเมียนอเจ้าเซนูพญาจีตีเดเซ่พุงญีเมียนอพุงญีตีเดเซ่ไอ้สิทธิ์นี่ไม่ใช่หรอไอ้สิทธิ์ตะคาระนี่ไอ้อเปยตั้วแม่กันนี่ไอ้อเปยตั้วแม่สิทธิ์ไอ้ดีโลสิทธิ์ฉုပ်กูเบลูชื่อแหละปิสุบปาอาจารย์อาเหลียวซัวตักไก่ตันตักไก่ตันขันซาบีเป็ดแต่ตบอเตียตาเมียนญาลักษณะดาไม่ใช่หรอปิสุบปาตักไก่ตันตักไก่ตันนาอิลักษณะพญาฮอดานาอิลักษณะยุคอิลักษณะอัตุวาอิลักษณะอุปเซนโนแลอติกะไม่ได้แก่บาวอเมอภีดิตินไปท่าได้ลักษณะอนิจจทุกขปริตะลงชะไลอนิจจปริตะลงชะไลทุกขปริตะลงชะไลอนัตตะเอริโอกวยอนิจจปะกังกวยอนิจจขะลุไตลุนาลุทุกขลุทีลุอนัตตะดีหาริเวติเกพะยาใจเนตะเตะลักษณะสภาวะลักษณะสงบาวะไม่ได้แก่นาอิลักษณะสภาวะก็ไม่ได้ยุคอิลักษณะสภาวะก็ไม่ได้แก่อัตุวาอิลักษณะสภาวะก็ไม่ได้แก่พะยาใจเนตะเตะลักษณะก็ไม่ได้แก่โอกวยลักษณะปะกังกวยลักษณะအဲ့ဒါပဲသိခဲ့။ဦးဇင်းသိခဲ့တာပြောတာတော့သူများသိတာတော့မသိပါဘူး။အဲ့ဒါကြောင့်မလို့အခုပြစ္ဆုတ်ပါပေါ်လာတဲ့အချိန်ခါကျတော့ခန္ဓာကိုရှားပြီးတော့သတိပဋ္ဌာန်တရား၄ပါးနဲ့လိုက်တဲ့အချိန်ခါကျတော့နာဣလက္ခဏာသဘာဝခံစားပြီးပြက်တဲ့သဘောတရားလေးပြစ္ဆုတ်ပါတဲ့တယ်လေးကိုအေကောဓမောတစ်ခုနဲ့တည်သွား။မျက်စိဘောက်ကလည်းဟောဘယ်လိုပြက်လာတယ်။သမာဝါယမသမာတတိသမာသမာတိနာဘောက်ကလည်းသမာဝါယမသမာတတိသမာသမာတိနှာခေါင်းဘောက်ကလည်းသမာဝါယမသမာတတိသမာသမာတိလျှာဘောက်ကလည်းသမာဝါယမသမာတတိသမာသမာတိကိုယ်ဘောက်ကလည်းသမာဝါယမသမာတတိသမာသမာတိမနောဘောက်ကလည်းသမာဝါယမသမာတတိသမာသမာတိဟောသမာတိ၃ပါးရသမာဝါယမသမာတတိသမာသမာတိဆိုတာဘယ်လိုကြောင့်သမာဝါယမသမာတတိသမာသမာတိလဲလို့စိတ်တွေကိုတခါပြန်ပြီးတော့သမာဝါယမသမာဝါယမစိတ်သမာတတိစိတ်သမာသမာတိစိတ်အဲစိတ်တွေကပြန်ခွဲအောင်โอ้สาเรโลပြောလို့သမာဝါယမသမာတတိသမာသမာတိလူတိုင်းသိတယ်ဒါကစိတ်ဒီတစ်ခါပြန်ခွဲအောင်သမာဝါယမသမာတတိသမာသမာတိစိတ်ဆိုတာဘယ်စိတ်လဲလို့မေးเสียအကြောင်းတရားရှိရသမာတတိသမာသမာတိစိတ်ဆိုတာဘယ်စိတ်လဲလို့မေးเสียအကြောင်းတရားရှိရเอกောဓမောတစ်ခုတည်းတည်းကိုတည်လာလို့เอกက္ခရာတည်နေဘယ်เอกက္ခရာเอกက္ခရာတည်နေတည်နေတော့မျက်စိပေါက်တကား6ပေါက်ကအာရုံ6ပါเอกက္ခရာတည်နေတည်နေတော့မျက်စိနဲ့အကြောင်းအားလျော်စွာတက်ခိုက်တဲ့သမာဝါယမသမာတတိသမာသမာတိဆိုတာအကြောင်းအားလျော်စွာတက်ခိုက်တိုင်းတက်ခိုက်တိုင်းဟာဘယ်ဟာကိုလဲအာယုံလေးပြုတ်လိုက်တာပဲအာယုံလေးပြုတ်လိုက်တာသမာတတိသမာဝါယမခေါ်တယ်အာယုံပြုတ်နေတာအသိမကင်းတော့ဘူးအသိတလုံးအမြတ်ဆုံးရတာအသိမကင်းတော့ဘူးအကြောင်းအားလျော်စွာမျက်စိနဲ့အစင်းနဲ့တက်ခိုက်လိုက်မယ်အာယုံပြုတ်လိုက်တယ်အာယုံပြုတ်လိုက်တာပဲအသိမကင်းဘူးတကစောင့်ထားသွားတယ်တကစောင့်ထားလိုက်တယ်မျက်စိကနေပြီးသမာဝါယမဆိုတာအာယုံတက်ခဲ့လိုက်တဲ့ချင်းကအာယုံလေးပြုတ်လိုက်တာသမာဝါယမစိတ်ရုပ်ရုပ်ချင်းတိခဲ့လိုက်တဲ့ချင်းကသွားပြီးသိလိုက်တယ်နာဣခံစားတဲ့သဘောလေးကိုသိလိုက်နာမဲ့သိတယ်နာဣခံစားတဲ့သဘောလေးကိုသိလိုက်အဲ့ဒါပါလေတဲ့ခံစားတဲ့သဘောလေးကိုသိလိုက်တာသမာတတိခံစားတဲ့သဘောလေးအပြက်သဘောလေးကိုသိလိုက်တာကသမာသမာတိဟောမျက်စိဘောက်ကသမာဝါယမသမာတတိသမာသမာတိအဲ့စိတ်သုံးပါရအဲ့စိတ်ရအဲ့ဒီတော့မျက်စိဘောက်ကနေပြီးတော့သမာဝါယမသမာတတိသမာသမာတိနားဘောက်ကလည်းသမာဝါယမသမာတတိသမာသမာတိအသိမကင်းတော့ဘူးမျက်စိဘောက်ကလည်းဟောဘာရလဲတဲ့ယင်သုံးယင်ရသွားဘယ်ယင်လဲတဲ့မနေ့၅ပါးညာ၅ပါးအော်ဟဲ့ခိုးနေတဲ့ယင်မဟုတ်ဘူးမနေ့၅ပါးညာ၅ပါးခုယင်ကဘယ်ရလဲတဲ့ယင်သုံးယင်ကသီလယင်သမာဓိယင်ပညာယင်သီလရင်ကပါလေတဲ့အိန္ဒြိယသံဝရသီလလုံသွားပြီ။ဘာကြောင့်လုံတယ်လဲတဲ့အမှန်မြင်အမှန်သိလို့အရှိတလုံးကိုအသိတလုံးရသွားလို့။အော်ဟဲ့ခေါ်နေတဲ့၅ပါးသီလမျိုးမဟုတ်ဘူး။အဲ့ဒီ၅ပါးကတော့အခုနောက်ပိတ်ဆုံးသာသနာကျန်လိမ့်မယ်။အဲ့ဒီတော့တက္ကသိုလ်၆ပေါက်ကအာယုံ၆ပါးယင်သုံးယင်ရတယ်။မျက်စိကလည်းသီလယင်ရဲ့သမာဓိယင်ရဲ့ပညာယင်ရဲ့နားနဲ့အသံနဲ့ထိမှန်လိုက်တဲ့ချင်းကအသံပေါ်မှာသီလယင်ရဲ့သမာဓိယင်ရဲ့ပညာယင်ရဲ့နှာခေါင်းနဲ့အနာနဲ့ထိမှန်လိုက်တဲ့အချိန်ကအနရုပ်ပေါ်မှာသီလရင်ရယ်သမာဓိရင်ရယ်ပညာရင်ရယ်လျှာနေဝင်ရတာနဲ့စားလိုက်တဲ့အချိန်ကရတာဤရုပ်ပေါ်မှာသီလရင်ရယ်သမာဓိရင်ရယ်ပညာရင်ရယ်ကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ကအတွေ့ရုပ်ပေါ်မှာသီလရင်ရယ်သမာဓိရင်ရယ်ပညာရင်ရယ်မနောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ကသီလရင်ရယ်သမာဓိရင်ရယ်ပညာရင်ရယ်ယင်သုံးယင်ဆိုတော့မဲခင်ချက်ပါပြောတာဗျာလောကုတ္တရာမဲခင်ဗျာလောကီမဲခင်မဟုတ်ဘူးအဲအဲ့ဒီလိုသီလရင်သမာဓိရင်ပညာရင်ဖြစ်တယ်သီလသမာဓိပညာပြည့်စုံတယ်အထုတချို့ပြောတယ်အဲ့ဒီလိုသီလသမာဓိပညာပြည့်စုံပြီဆိုလို့ရှိရင်တချို့က
မာသောတာပန်များ၅ပါးသီလမြဲတယ်အဲ့တော့သောတာပန်များဝိနည်းကိစ္စကိလေသာဆိုလားဘာဆိုလားပြောလို့ပြောတာရှိပါတယ်ဥပဒေတော့စာမတတ်လို့မခေါ်တော့အဲ့တော့ပြညတ်တမှားသွားခေါ်ရင်မှားသွားရင်ဘွေမယူကြတယ်မိစ္ဆာဒိဋ္ဌိတော့ပြုတ်သွားပြီဘာကြောင့်လဲသမာဒိဋ္ဌိအမြင်အသိရသွားဘယ်လိုအမြင်အသိရသွားလဲတဲ့ပြစ္ဆုတ်ပံပေါ်လာတဲ့ယုံနာကိုနာဣလက္ခဏာခံစားပြီးပြက်တဲ့သဘောတရားလေးကိုပြစ္ဆုတ်ပံတဲ့တယ်လေးနေတယ်အတိတ်လည်းမရှိတော့ဘူးအနာကလည်းမရှိဘူးပြစ္ဆုတ်ပံအမှန်မြင်အမှန်သိအဲ့တော့အတိတ်အနာကပြစ္ဆုတ်ပံကာလသုံးပါအတိတ်တန်ရောစဉ်နဲ့ပယ်လိုက်ပြစ္ဆုတ်ပံတန်ရောစဉ်နဲ့ပယ်လိုက်အနာကတန်ရောစဉ်နဲ့ပယ်လိုက်ဘာကြောင့်ပယ်တယ်လဲတဲ့ပြစ္ဆုတ်ပံအကြောင်းအလျော်ဆိုတာတက်ခိုက်တိုင်းတက်ခိုက်တိုင်းနာဣလက္ခဏာခံစားပြီးပြက်တဲ့သဘောတရားလေးအပြည့်ဆုံးတဲ့သဘောလေးကိုသိနာကိုသိထားလို့နာပြည့်ဆုံးနေလို့စိတ်ဓာတ်သင်္ခါရတွေမရှိတော့ဘူးနာဣလက္ခဏာခံစားပြက်ခံစားပြက်ခံစားပြက်ဒါပဲရှိတော့လေမိမမမြင်ယောက်ျားမမြင်ဘူးမိမမြင်ရင်သီလမလုံဘူးယောက်ျားမြင်ရင်သီလမလုံဘူးအဲ့တော့နာဣလက္ခဏာခံစားပြီးပြက်တဲ့သဘောတရားလေးကိုဒါလေးကိုသိတာဒါလေးသိတာတော့အတိတ်ကိုလည်းမရှိတော့ဘူးအနာဂတ်လည်းမရှိတော့ဘူးပြစ္ဆုတ်ပံလည်းမရှိတော့ဘူးအတိတ်ကာလပြစ္ဆုတ်ပံကာလအနာဂတ်ကာလအတိတ်ယုံနာပြစ္ဆုတ်ပံယုံနာအနာဂတ်ယုံနာအတိတ်တန်ရောစဉ်ပြစ္ဆုတ်ပံတန်ရောစဉ်အနာဂတ်တန်ရောစဉ်တန်ရောစဉ်သုံးပါးပယ်ပြီးသားဖြစ်သွားဘာကြောင့်လဲတဲ့ပြစ္ဆုတ်ပံအကြောင်းအရာဆိုတာတက်ခတ်လိုက်တဲ့အချင်းကခံစားပြီးပြက်တဲ့သဘောတရားလေးကိုဒါလေးကိုရှိလို့အတန်ပေါ်မှာအဆင်ပေါ်မှာလည်းခံစားပြီးပြက်တဲ့သဘောတန်ရောစဉ်သုံးပါးပယ်ပြီးသားအတန်တစ်ခုပေါ်လာပြန်တော့လည်းခံစားပြီးပြက်တဲ့သဘောအနံ့ပေါ်မှာလည်းခံစားပြီးပြက်တဲ့သဘောတန်ရောစဉ်သုံးပါးပယ်ပြီးသားအထုတလေလှုပ်ပြီးပယ်နေရတဲ့တရားမျိုးမဟုတ်ဘူးသောတာပန်ကြီးများအဲအထုတလေလှုပ်ပြီးပယ်နေရတဲ့တရားမဟုတ်ဘူးပယ်ပြီးသားဖြစ်တဲ့ခံစားပြီးပြက်တဲ့သဘောတရားလေးပြစ္ဆုတ်ပံတဲ့တယ်လေးနေလို့အတိတ်လည်းမရှိဘူးအနာဂတ်လည်းမရှိဘူးပြစ္ဆုတ်ပံတဲ့တယ်လေးနေတာအဲ့ဒါကြောင့်မလို့သောတာပန်ကြီးဟာအတိတ်တန်ရောစဉ်ပယ်ပြီးသားအနာဂတ်တန်ရောစဉ်လည်းပယ်ပြီးသားပြစ္ဆုတ်ပါလည်းအမှန်မြင်အမှန်သိတယ်အဲ့ဒါကြောင့်မလို့တန်ရောစဉ်သုံးပါးပယ်ပြီးပယ်ကြောဒါကြောင့်မလို့သောတာပန်များအမှန်မြင်အမှန်သိနေပြီသမာဓိဋ္ဌိဉာဏ်ဆိုတော့သမာဓိဋ္ဌိဉာဏ်သမာဓိဋ္ဌိမျက်စိခုနအတိတ်ကဟောလိုက်တာမိစ္ဆာဒိဋ္ဌိအမြင်မိစ္ဆာဒိဋ္ဌိအသိအခုဟောတာကသမာဓိဋ္ဌိအမြင်သမာဓိဋ္ဌိအသိအဲ့ဒီလိုသမာဓိဋ္ဌိအမြင်သမာဓိဋ္ဌိအသိကဘာလဲတဲ့ဖယားကဟောတာတယ်ဘယ်လိုဟောတာလဲမြင်အပ်တဲ့တရားသိအပ်တဲ့တရားကြားအပ်တဲ့တရားသိအပ်တဲ့တရားနားအပ်တဲ့တရားသိအပ်တဲ့တရားစားအပ်တဲ့တရားသိအပ်တဲ့တရားထိအပ်တဲ့တရားသိအပ်တဲ့တရားတဲ့ဒါက6ပေါက်အာယု6ပါမြင်ကောင်းတဲ့တရားမြင်ရမယ်တဲ့သိကောင်းတဲ့တရားသိရဘယ်လိုမြင်အပ်တဲ့တရားသိအပ်တဲ့တရားလဲမျက်စိနဲ့မြင်လိုက်တဲ့အချိန်ကနာဣလက္ခဏာခံစားတာမြင်လိုက်တဲ့ခံစားတာလေးသိလိုက်တယ်ကြားလိုက်တဲ့အချိန်ကမလဲအတံပေါ်မှာလဲနာဤလက္ခဏာခံစားတာသိလိုက်တယ်ခံစားတာပြက်တာလေးသဘောလေးသိလိုက်တယ်ဒါပဲရှိအဲ့ဒါအမှန်မြင်ခြင်းနဲ့အမှန်သိခြင်းနဲ့ဖရာဟောအမှန်မြင်နေပြီအဲ့တော့တကား6ပေါက်ကအာယုံ6ပါးခါဖြင့်မြင်လိုက်တဲ့အချိန်ခါမှာနာဤလက္ခဏာခံစားပြီးပြက်တဲ့သဘောလေးပြစ်စုံပံတဲ့တယ်လေးဖြစ်နေလို့အေကောတမောတခုတည်းတည်သွားဒါကြောင့်မလို့ဖရာကဟောထားတယ်ဘယ်လိုဟောထားလဲတဲ့အရှိအသည့်တလုံးအမြတ်ဆုံးနဲ့အသည့်တလုံးအမြတ်ဆုံးဆိုတာအသည့်မကင်းတော့ဘူးမျက်စိပေါက်ကလည်းအသည့်မကင်းဘူးဘာကြောင့်လဲတဲ့သမာဝါယမသမာတတိသမာသမာတိတကား6ပေါက်ကအာယုံ6ပါးဟာတလဝံချထားပြီဘယ်တလဝံနေချထားလိုက်တဲ့ဘယ်တလဝံချသမာဝါယမသမာတတိသမာသမာတိဆိုတဲ့တလဝံချလိုက်တော့အဲ့ဒီတလဝံချလိုက်တော့ယင်ဆုံးယင်ရတာမျက်စိကလည်းသီလာယင်သမာဓိယင်ပညာယင်သီလာမဲ့ခင်ရသမာဓိမဲ့ခင်ရပညာမဲ့ခင်ရမဲ့ခင်ရှစ်ပါးမျက်မှောက်ပြည့်အသင်းပေါ်မှာလဲယာကစိတ်ဒေါသစိတ်မရှိတော့ဘူးသီလသမာဓိပညာပြည့်စုံပြီနားပေါက်ကလဲသီလသမာဓိပညာပြည့်စုံပြီနှာခေါင်းပေါက်ကလဲသီလသမာဓိပညာပြည့်စုံပြီလျှာပေါက်ကလဲသီလသမာဓိပညာပြည့်စုံပြီကိုယ်ပေါက်ကလဲသီလသမာဓိပညာပြည့်စုံပြီမနောကလည်းသီလသမာဓိပညာပြည့်စုံပြီတကား6ပေါက်ကအာယုံ6ပါးဟာသီလသမာဓိပညာပြည့်စုံအဲ့ဒီပုဂ္ဂိုလ်မှ5ပါးသီလမြဲတယ်ဗျအဲ့ဒီ5ကြံလိုက်မယ်အခုနောက်ပဲဆုံးသားတာဒီလိုမှအနှုတ်ရှိကပညာကထွက်တယ်မဟုတ်လားရက်သေးကြ5တင်တင်နေ5ကြောင်စာကြံနေ5ဖျားခဲ့မယ်တဲ့အဲအခုဟောတာကသမာဓိဋ္ဌိညာသမာဓိဋ္ဌိမျက်စိအဲ့ဒီ5ကြံလိုက်မယ်ဗျ5ပါးသီလမြဲတာဘာဘယ်5ပါးလဲတဲ့စိတ်အဓိသီလအဓိစိတ်တအဓိပညာတဲ့အဲ့တော့ဒီသီလသမာဓိပညာပြည့်စုံတဲ့ပုဂ္ဂိုလ်မှာ၅ပါးသီလမြဲတယ်။ဟိုအော်ဟစ်ခိုးနေတဲ့၅ပါးမဟုတ်ဘူး။အဲ့တော့တရားဓမ္မများလည်းအခုဥက္ကလာပကတရားဓမ္မတွေ
ဥပဇင်းအတိတ်ကာလတုန်းကမြင်တဲ့အမြင်တွေမမြင်အပ်တဲ့တရားတွေမမြင်ကြနဲ့မသိအပ်တဲ့တရားတွေမသိကြနဲ့အဲ့ဒီလိုမြင်အဲ့ဒီလိုသိပြီဆိုရင်ကိုချိုနေကြတော့မယ်အပေလေးပါစုံစုံမြုပ်ကြတော့မယ်အခုဟောလိုက်တာမိစ္ဆာဒိဋ္ဌိအမြင်အသိသမာဒိဋ္ဌိအမြင်အသိနှစ်မျိုးအဲ့ဒီတော့အတိတ်ကာလတုန်းကဥပဇင်းမြင်တာကမိစ္ဆာ46နှစ်လုံးလုံးမြင်လာတာကမိစ္ဆာဒိဋ္ဌိအမြင်အသိတယ်အခု46နှစ်ကကျော်လာတော့အခု54နှစ်ထဲဝင်ပြီ7နှစ်ထဲဝင်လာပြီသမာဒိဋ္ဌိအမြင်သမာဒိဋ္ဌိအသိသိလာခဲ့ပြီသိရင်ဖခင်ကပယ်မယ်လို့ဆိုတာကိုသိပယ်ဆိုင်ကွာထိုးလေးပါတယ်သိရင်ပယ်နိုင်တယ်မသိရင်ဘယ်တော့မှပယ်နိုင်ဘူးဘာကြောင့်လဲလဲသိမှလဲကြောက်မှာကိုသေသေးချာချာဒုက္ခသစ္စာကြီးမျက်စိပေါက်ကအစင်းတစ်ခုပေါ်ကနေပြီးစိတ်တခဏလေးနဲ့ငါအပယ်လေးပါဒီစိတ်ဖြစ်နေပြီအဲလောဘစိတ်နဲ့ငါအပယ်လေးပါစေပြီးပိတ်တာကြီးဖြစ်တော်မယ်ဆိုကြောက်ကြပါပေါ့အဲ့ဒါဒါကြောင့်လို့ဖခင်ကလည်းဟောတာတဲ့အတ္တပုရုဇဉ်များအကန့်နဲ့ဝင်းတင်ကန့်နဲ့သွားခြင်းလို့သွားတဲ့နေခြင်းလို့နေတဲ့ဆူးလည်းမမြင်ဘူးတဲ့တက်နေတဲ့ကြောက်ကြည့်လည်းမသိဘူးတဲ့ကြသွားတဲ့ပုရုဇဉ်များဟာဖြစ်နေမမြင်ဘူးတဲ့ဆူးတယ်လည်းဆူးတာပဲတဲ့အဲကြောက်ကြည့်တယ်လည်းကြတာပဲတဲ့အဲ့ဒီတော့ဩက္ကလာပကဒဂါရကမတွေမြင်အောင်သိအောင်လုပ်ကြပါလို့ဥပဇင်ကအသိပေးပါတယ်ဥပဇင်ကတရားထိုင်မှလည်းကြိုက်တယ်အလုတ်တပါနဲ့ဖြင့်သုံးညဟောမှာပဲလေသုံးညဟောတော့ကုန်စင်အောင်တဘောပေါအောင်တရားဓမ္မများဟောပါမယ်လို့အခုဒီညဖို့မှာမိစ္ဆာဒိဋ္ဌိအသိအမြင်သမာဒိဋ္ဌိအသိအမြင်ဘုရားကဟောတာကာယသတိပဋ္ဌာန်ကာယ ानु ပါဒနာဝေရဏသတိပဋ္ဌာန်ဝေရဏ ानु ပါဒနာစိတ်တာသတိပဋ္ဌာန်စိတ်တာ ानु ပါဒနာဓမ္မသတိပဋ္ဌာန်ဓမ္မ ानु ပါဒနာတဲ့ဘုရားဟောတာသောတာပန်များဟာကာယသတိပ္ပဏကာယနုပါဒနာဘယ်လိုကာယသတိပ္ပဏကာယနုပါဒနာလဲမြင်တာမြင်တာလေးကိုသိလိုက်တာကနာဤလက္ခဏာခံစားတဲ့သဘောလေးသိလိုက်တာကာယသတိပ္ပဏခံစားတဲ့သဘောအပြက်ကလေးသိလိုက်တာကာယနုပါဒနာနားနဲ့အသံနဲ့ကြားလိုက်တဲ့အချိန်ခါခံစားတဲ့သဘောလေးကိုသိလိုက်တာကာယသတိပ္ပဏခံစားတဲ့သဘောလေးအပြက်ကလေးသဘောလေးသိလိုက်တာကကာယနုပါဒနာနှာခေါင်းနဲ့အနံနဲ့ထိမှန်လိုက်တကအနံ့ဘောမှာခံစားတဲ့သဘောလေးသိလိုက်တာကကာယသတိပဋ္ဌာန်ခံစားတဲ့သဘောအပြည့်သဘောလေးသိလိုက်တာကကာယ ानु ပါဒနာလျာနဲ့ယသာနဲ့စားလိုက်တဲ့အချိန်ခါယသာဤရုပ်ပေါ်မှာခံစားတဲ့သဘောလေးသိလိုက်တာကာယသတိပဋ္ဌာန်ခံစားတဲ့သဘောအပြည့်သဘောလေးသိလိုက်တာကကာယ ानु ပါဒနာကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ခါအတွေ့ရုပ်ပေါ်မှာခံစားတဲ့သဘောလေးသိလိုက်တာကာယသတိပဋ္ဌာန်ခံစားတဲ့သဘောအပြည့်သဘောလေးသိလိုက်တာကာယ ानु ပါဒနာမနောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ခါဓမ္မရုပ်ပေါ်မှာနာဣလက္ခဏာခံစားတဲ့သဘောလေးသိလိုက်တာကကာယသတိပဋ္ဌာန်ခံစားတဲ့သဘောအပြည့်သဘောလေးသိလိုက်တာကကာယ ानु ပါဒနာကာယသတိပဋ္ဌာန်ကာယ ानु ပါဒနာသမထနဲ့ဝိပါဒနာအဲမျက်စီကနေပြီးတော့အစင်ပေါ်မှာနာဣလက္ခဏာခံစားတဲ့သဘောလေးကိုသိယုံသိလိုက်တာကသမထခံစားတဲ့သဘောအပြည့်သဘောလေးသိလိုက်တာကဝိပါဒနာနာနဲ့အသာနဲ့ကြားလိုက်တဲ့အချိန်ခါအသံရုပ်ပေါ်မှာခံစားတဲ့သဘောလေးကိုသိလိုက်တာကသမထခံစားတဲ့သဘောအပြည့်သဘောလေးသိလိုက်တာကဝိပါဒနာနှာခေါင်းနဲ့အနံနဲ့ထိမှန်လိုက်တဲ့အချိန်ကအနံရုပ်ပေါ်မှာခံစားတဲ့သဘောလေးသိလိုက်တာသမထခံစားတဲ့သဘောအပြည့်သဘောလေးသိလိုက်တာကဝိပါဒနာလျှာနဲ့ယသာနဲ့စားလိုက်တဲ့အချိန်ခါယသာဤရုပ်ပေါ်မှာခံစားတဲ့သဘောလေးသိလိုက်တာကသမထခံစားတဲ့သဘောအပြည့်သဘောလေးသိလိုက်တာကဝိပါဒနာကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ကအတွေ့ရုပ်ပေါ်မှာခံစားတဲ့သဘောလေးသိလိုက်တာသမထခံစားတဲ့သဘောအပြည့်သဘောလေးသိလိုက်တာကဝိပါဒနာမနောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ကဓမ္မရုပ်ပေါ်မှာခံစားတဲ့သဘောလေးသိလိုက်တာကသမထခံစားတဲ့သဘောအပြည့်သဘောလေးဝိပါဒနာကာယသတိပဋ္ဌာန်ကာယ ानु ပါဒနာသမထနဲ့ဝိပါဒနာသမာဓိပညာမျက်စီပေါက်ကမျက်စီပေါက်ကလည်းနာဣလက္ခဏာအစင်းတစ်ခုပေါ်မှာမပြောင်းမလွှဲပဲနဲ့စိတ်တစ်ခုတည်းတည်ကြည်ပြီးတော့မပြောင်းမလွှဲပဲဧကခရာတည်ကြည်နေတာသမာဓိနာဣလက္ခဏာခံစားတဲ့သဘောလေးသိလိုက်တာကသမာဓိခံစားတဲ့သဘောလေးချုပ်သွားတဲ့အပြည့်ဆုံးသွားတဲ့သဘောလေးသိလိုက်တာကဝိဇ္ဇာပညာနားနဲ့အသံနဲ့ကြားလိုက်တဲ့အချိန်ခါအသံဣရုပ်ပေါ်မှာခံစားတဲ့သဘောလေးသိလိုက်တာကမပြောင်းမလွှဲပဲနဲ့ဒီတစ်ခုတည်းဖြစ်ခံစားတဲ့သဘောလေးသိလိုက်တာကသမာဓိခံစားတဲ့သဘောအပြည့်သဘောလေးဆုံးတဲ့သဘောလေးသိလိုက်တာကဝိဇ္ဇာပညာနှာခေါင်းနဲ့အနံနဲ့ထိမှန်လိုက်တဲ့အချိန်ကအနံ့ရုပ်ပေါ်မှာခံစားတဲ့သဘောတရားလေးသိလိုက်တာသမာဓိခံစားတဲ့သဘောအပြည့်သဘောလေးဆုံးသွားတဲ့သဘောလေးသိလိုက်တာဝိဇ္ဇာပညာလျှာနဲ့ယသာနဲ့စားလိုက်တဲ့အချိန်ကယသာဤရုပ်ပေါ်မှာခံစားတဲ့သဘောလေးသိလိုက်တာကသမာဓိ
ခန်းစားတဲ့သဘောအပြည့်သဘောလေးဆုံးတဲ့သဘောလေးသိလိုက်တာကဝိဇ္ဇာပညာကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ခါအတွေ့ရုပ်ပေါ်မှာခန်းစားတဲ့သဘောလေးသိလိုက်တာကသမာဓိခန်းစားတဲ့အပြည့်သဘောလေးဆုံးတဲ့သဘောလေးသိလိုက်တာကဝိဇ္ဇာပညာမနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ခါခန်းစားတဲ့သဘောလေးသိလိုက်တာကသမာဓိခန်းစားတဲ့သဘောအပြည့်သဘောလေးဆုံးတဲ့သဘောလေးသိလိုက်တာကဝိ
mari pinya nane adane timan lai de chain kala kaya tari pitan kaya nupadana tamatha ne vipadana tamari pinya nakhaw ne anan chain ka kaya tari pitan kaya nupadana tamatha ne vipadana tamari pinya laya ne yada ne sa lai de chain kala kaya tari pitan kaya nupadana tamatha ne vipadana tamari ne pinya ko ne atwe ne timan lai de chain ka kaya tari pitan kaya nupadana Tamatane, we badana, the Martin, a pinya, Manone, the man, a bounce on light, a chinka, Kaya, the Ribitankaya, no badana, the Matane, we badana, the Marti, pinya, and a thought of a city horned of ya. Era, Saria Horam, Salim de Bubia, Yada Nubawa, Dodon Padahu, Edo, the Garamamia, no yam, Malopena, Manero, Malopena, Neda Pogo, Yada, the mean as Lane, Pione, the Yezom Yobi, Edo, the Garamamia, Mesa, Dati, at the Amir, the Marti, Amit, at the Amir. Tayana pa, hoja soma oara piare, a chu ani den yaw, a ku okala pa, miao painga, tagarama, di yogi poku, a pao, manota, donova, yagedo, dia, luyelu pite, chinka, tama, yadanari, the puinene, chinka, miaswapia, thadana rojin, mide, chinka, lamata, wipa, the nadia, chinya, ato, nanya, pi, a teka la donga, mesa, deity, amia, adi, di chininja, pido. Aku piso pangkala, tama deiti, miasi, tama, sekunyi puen pi, tota vanyi di, draga nyi di, anaga nyi di, arada me, arada pu, ya nain de ku, chen nain ya ba, si kong no, tari.